ထောင်းစီရ63ခုနှစ်မြမပြည်နယ်ဆက်တည်တော့ကျော်မြူလေးရအဝင်လမ်းမှာလူငယ်တအူးကဖင်လွေကြီးတလုံးကိုလွှဲပြီးမောင်းလျားဟန်နဲ့ရှောက်လာခဲ့ပါတယ်။စပွဲတလုံးချထားတဲ့မိစိုက်တဲလီတဲတဲရှိကိုရောက်ရခါသူကခြေဆောင်ရက်လိုက်ရင်ခရီးအဝေးကြီးကိုလမ်းရှောက်လာရတဲ့အတွက်ငါသိပင်ပန်းနေတယ်လို့ပဲငါချောက်တွေလည်းတိတ်နာနေပြီ။ပိုက်ထဲကလည်းတကူကွင်းနဲ့ဒါစားစရာရောင်းနေဆိုင်မဖြစ်ရမယ်ဒီမ
တဲလေးတွေဝင်သွားပြီလူရင်းလူကြီးကြည်လိုက်တယ်စားစရာပါရလေဗျာဆိုင်ရှင်တို့လူငယ်အားအဲ့ဒီလိုအတန်ပြည့်ရင်စပွဲမှာဝင်ထမ်းလိုက်ပါတယ်စားစရာအကုန်ရှိတယ်ဘာစားချင်လိုက်တာပြောမောင်တန်တဲ့အတန်ကြောင့်လူငယ်ကမော့ကြည့်လိုက်တယ်အပေါ်ပိုင်းဗလာချင်းနေတဲ့လူတန်ကြီးတို့လူတန်ကြီးကစူရတဲ့မျက်လုံးနဲ့စိတ်စိတ်ကြည့်ပြီးပြောလိုက်တဲ့အထက်သူစိတ်အချင်းပေါက်သွားပြီမဖြစ်နိုင်တာမပြောစင်းပါနဲ့ဗျာဒေါမလာပြီမြို့ကစားတော့ဖွေမာလို့ရနိုင်လို့လားဗျာမေးလိုက်တဲ့အခါလူတန်ကြီးကဒီမေကောင်းလေးမင်းစားချင်တာကိုပြောစမ်းငါလေရအရသာမရှိဘူးဆိုရင်တပြားမှမပေးနဲ့ချက်ချင်းထထွက်သွားနိုင်တယ်ဒေါသထွက်ရနဲ့ပြောလာပါတယ်လူငယ်ကမေးစီကိုလက်နဲ့ပုတ်တဲ့ကောင်းပြီလေကျုပ်အသားများများနဲ့လက်ရသိပ်ကောင်းနဲ့ခောက်ဆဲကြော်ရင်အသားတွေအများကြီးပါတယ်ဂုံးပေါင်းကျော်နဲ့ကျဲမဆိုင်ဟင်းရည်လိုချင်တယ်အမြန်ဆုံးလုပ်ပြီးပါဘိုက်သိပ်စားနေပြီဗျပြောလိုက်ပါတယ်လူတန်ကြီးအောင်မြေနဲ့လှုပ်ထားတဲ့မီးပိုကြီးရှိရာကိုရှောက်သွားတယ်ပြီးတော့အလွန်ကြီးရဲ့တန်ရောင်းမကြီးနဲ့တရွှန်ရွှန်အတန်ပင်စတင်ကြော်လော်ပါတော့တယ်လူငယ်လေးဟာဖျင်းအကြီးတွေကဘူးသီးချောက်ရေဘူးလေးထုတ်ပြီးမျက်နှာတည့်တန့်စင်လိုက်တယ်အဲ့ဒီအချိန်မှာပဲလူတအူးကလူငယ်ကိုပေးဆောင်ဆောင်အမူအရာနဲ့ကြည့်ပြီးမျက်နှာပြက်သွားတယ်ပြီးတော့လူငယ်ဘေးကကတ်တုတ်တုတ်ထွက်သွားတယ်လူငယ်ဟာလူတန်ကြီးလာချပြီးစားတော့ဖွေရတွေကိုကြည့်ပြီးမျက်လုံးပြူးသွားတယ်အာပါပါအနဲ့လူကတိတ်မွေးပါလားဗျပါစက်ထဲတော်မရောက်သေးဘူးအနန်းနဲ့ရုံသွားပြီဖြိုးခမရတိတ်တော်တယ်လူပဲချီကျူးတယ်ဗျလူငယ်လေးကဒလွေးနေတဲ့ကြီးနဲ့ပြောရင်ပူလောင်းနေတဲ့အစားအစာတွေကိုအငဲမရအောင်စားတော့ပါတော့တယ်ဒီအချိန်မှာပဲမျက်နှာပေါက်တိတ်ဆူတဲ့လူတန်ကြီးနောက်ထပ်ရောက်လာခဲ့တယ်လူတန်ကြီးရဲ့တကူလို့သွေးဆက်တွေပေချမ်းနေတယ်လို့သူဟာလူငယ်လေးရဲ့အနာကဖြတ်ပြီးချက်ပြုတ်ရောက်ကိုရှောက်ထားတယ်တဆက်ဆက်ကြာသွားတဲ့သွေးဆက်အချို့ကလူငယ်လေးရဲ့လမ်းမောင်းမဆင်သွားတယ်လူငယ်လေးဟာအသားတုံးကိုကြိုက်ဝါနေရကလမ်းမောင်းကအရာကိုတုပ်လိုက်တယ်ဒီခါမှာကက်ဆေးဆေးဖြစ်နေတဲ့လက်ကိုကြည့်မိမျက်လုံးအကြီးကမီးဖို့ကြီးပဲရောက်သွားတယ်ညနေမောဆူရဲ့လူတန်ကြီးကပခုံးပေါ်ထန်းလာတဲ့အရေးကွန်းစုပ်ပြီးသားခွေးသားကိုစင်းနီတုံးကြီးပေါ်ဘိုင်းကနေပစ်ချလိုက်တယ်ပြီးတော့ဓမာကြီးနဲ့ခုတ်ထစ်တော့တယ်လူငယ်လေးရဲ့ဓာတ်ကိုမြင်ပြီးထိုင်လည်းနဲ့ဝေါကနဲ့အန်ချဖြစ်လိုက်ပါတယ်။ဘာဖြစ်တာလဲကောင်းလေ။ငါအစားအစာတွေရဲ့မှာဘာများပါမိလို့လဲကွာ။ဆန်ရှင်လူတန်ကြီးရဲ့အမိကြောင့်လူငယ်လေးကဒေါသတကြီးဟန်နဲ့ခမရတို့အတော်ယုံမာတဲ့လူတွေဗျ။ခွေးသားတွေကိုကြုတ်ကိုကျွေးရတာ။ရှင်ဘူကောင်းလိုက်တာဗျ။မကြည့်မနဲ့ကျုံးသွားလိုက်ပါတယ်။ဆန်ရှင်လူတန်ကြီးကသူ့ကိုအန်အားတင်းရနဲ့ကြည့်နေတယ်။ရောမရောရင်ရောမလို့ကြည့်ရမှာမင်းနားမလည်ဘူးလားကောင်းလေဒီရက်မှာခွေးသားကိုပဲအဒီကထားစားကြတယ်ငါတို့မျိုးရဲ့တကားကြီးကြော်သွားရင်တရုတ်ပြည်မှာကြီးပဲကွာအဲ့ဒီမှာဆိုခွေးသားကတိတ်စေးကောင်းတာမင်းဘာသိလို့လဲဟိုဗျကျုပ်ဘာမှမသိဘူးကျုပ်တို့ရန်ကုန်မြို့ကြီးမှာဆိုခွေးသားဆိုလူတိုင်းအုံနှလုံးထားကြတာဗျအစိုးကြီးကလည်းပြောပါလားဗျလူငယ်လေးကဒေါသတကြီးပြောဆိုပြီးထရက်လိုက်ပါတယ်သူ့ရဲ့ဖင်လွေကြီးကိုကောက်ဆွေးလိုက်စင်ပါပဲအမျော်လေးနဲ့အဖြစ်ကဖြစ်သွားတယ်ဟာဘာလို့တောင်လဲဗျခမရတော့ဘသူတွေလဲလူငယ်လေးကလက်ကိုတင်းကျက်စွာစုပ်ကန်ခင်ရတဲ့အတွက်စောင့်ယုံရင်អော်ဟစ်လိုက်ပါတယ်သူ့ရဲ့လက်ကိုချုပ်ကန်ထားတဲ့လူအပါဝဲလူ3ယောက်အဲ့ဒီလူကလက်ကိုပုံမှုတင်းကျက်စွာစုပ်ကန်လိုက်ပြီမင်းနမည်တူမဟုတ်လားငါတို့ဒီသားကိုဓမြအဖွဲနဲ့ပတ်သက်ပြီးရောက်လာတဲ့အလို့ဆောင်တော့မဟုတ်လား
လိန်ညာဖို့မကြိုးစားနဲ့လေးတဲ့မမနဲ့ပြောလာပါတယ်အာဘာရီလာပြောနေရလဲဗျကျုပ်ကခြေတလုံးအိမ်တိုင်းတွာလာနေတဲ့ကောင်းဗျဘာစုံတော့မှမဟုတ်ပါဘူးကျုပ်နေမယ်ကညာချမ်းဗျခမရတို့လူမားနေပြီထင်တယ်လူငယ်လေးရဲ့အပြောကြောင့်အဲ့ဒီလူရဲ့မျက်နှာဒင်းမှသွားပြီစာရွက်လက်ကြီးတစ်ခုကိုသူ့မျက်နှာရှေ့ဖြန့်ပြလိုက်တယ်သူ့မျက်နှာပုံကိုခဲပချီကြီးဆွဲထားပါလားတစက်သေးမှာပဲသူသဘောပေါက်သွားတယ်တက်ဦးဆိုရယ်စုံတော့ဟာသူနဲ့ယုံချင်းစင်းတယ်လို့ဒီလူတွေရဓမြတွေစုအောင်ရိတ်စားမိသွားတယ်ဒီပြဿနာကိုဘလို့မှအနူနည်းနဲ့ဖြေရှင်းလို့မရလေသဘောပေါက်သွားတယ်ဒါကြောင့်သူ့လက်ကိုဖမ်းချုပ်ထားတဲ့သူရဲ့တကောက်ခွေးကိုခြေနဲ့အားကုန်စောင့်ခံလိုက်တယ်အာကနေအော်တန်နဲ့အတူအဲ့ဒီလူဟန်ချက်ပြတ်သွားတော့မှလက်ကိုစောင့်ဝင်လိုက်ပြီပြင်အိတ်ကိုစက်ကနေဆွဲပြီတချိန်တို့ထွက်ပြေးပါတော့တယ်။ဟာ?ကောင်လေးပြေးပြီဟာ?ငါ့ကိုငွေလည်းရှင်းမတော့ဘူး။လိုက်ကြပါဟာ။ဆန်းရှင်လူတန်ကြီးရဲ့အော်တန်နဲ့အတူဓမြ၃ယောက်ကသူ့နောက်ကိုဦးရဖားရပြေးလိုက်ကြတယ်။လူငယ်လေးကအားကုန်သုံးပြီးခြေဦးထည့်ရကိုတချိန်တို့ပြေးပါတော့တယ်။သူဘလို့ချောင်ပြေးမိလဲမသိ။ပုံဝချင်းတစ်ခုလိုမောင်ကြီးပြိုးရကမိုးဆုံဆုံချုပ်သွားခဲ့ပြီ။ညချင်းကနောက်ကိုလှည့်ချင်ကြောက်တုံးကြီးတုံးကိုအမိပြုတ်ပြီးခြေပြက်လက်ပြက်ထိုင်ချလိုက်ပါတယ်။မောလုံးနဲ့အတွက်တကူလုံးပူထုတ်ပြီးအသက်ရှူမရအောင်ဖြစ်လာတယ်။ဒါကြောင့်ဘူးဒီချောက်ရေဘူးလေးကိုထုတ်ပြီးအငဲမရမောချလိုက်တယ်။ရေရတစက်မှကြာမလာတဲ့အတွက်သူ့အကြီးအကျယ်စိတ်ပြတ်သွားတယ်။ကြောက်တုံးကြီးကိုခေါင်းမိလိုက်ပြီးအသက်ဝအောင်ရှူလိုက်ပါတယ်။ဟာ?ဒုက္ခပါပဲကွာ။ရေငက်ပါတယ်ဆိုမှရေရကုန်ပြီ။ငါဘာလို့ရမလဲအတွင်းနဲ့အတူပန်ဝင်းရှင်ကိုမျက်လုံးငွေကြည့်လိုက်ပါတယ်ပန်ဝင်းရှင်တခုလုံးမောင်ကြီးမင်းမဲရေးသိငဲ့တယ်ကောဘာပဲဖြစ်ဖြစ်ရေးတော့ဖို့ရငါရှာရအောင်မယ်အတွင်းနဲ့အတူပြင်လွယ်အိတ်ထက်လမ်းနိုင်ပြီဖယောင်းနိုင်နဲ့မိကျစ်ထုတ်လိုက်တယ်ဖယောင်းနိုင်မိရဲ့အလင်းရောင်နဲ့ရေးရှာပုံတော့ဖွင့်ခဲ့ရတယ်ချင်းညောင်းအောင်ရှာမိပြီမဲရေလုံးဝရှာမတွေ့ဘူးဖြစ်နေပါတယ်ဟာစိတ်ပြဖို့ကောင်းလိုက်တာကွာတောက်စီကရေတစက်တော့မတွေ့ဘူးငါတိတ်ကန်ဆိုးနေပါလားအမေသေးတို့သွားစီကနေရာမရှိလို့စီရကြီးစီလာပါတယ်ဆိုမှနေရင်ထိုင်ရင်ပလေးစုံတော့နဲ့မပြီဓမြတွေလိုက်ကြလဲခင်ရတယ်ဗိုက်စာလို့ဝင်မိပါမှခွေးသားနဲ့ဒိုးခဲ့ရတယ်ခုလဲရေစာလို့ရှာတော့ရေလုံးဝမရဘူးငါတော့ကန်ဆိုးရလို့လောကမှာရှိပါအောင်မလားကွာညာချင်းကဒီလိုရှိရွေးတော့ ego ကြီးကဲတောင်းမုံမျိုးလုံးနဲ့အမောင်တဲ့ရှောက်ဖွေးနေမိတယ်။အမေသေးပြီးရဲ့လေပြီးရနဲ့သူတို့မျိုးလေးမှာကိုခန့်ပညာလာတင်ပေးဘူးတဲ့ဆရာကြီးကိုအာကိုပေးဒီဒေသကိုရောက်လာခဲ့ရတယ်။တကယ်တော့သူ့ရဲ့ဆရာကြီးကအောက်လန်းဆရာကြီးကိုခန့်ပညာကိုလည်းတစ်ဖက်ကန်းခဲကျွမ်းကျင်တယ်။အောက်လန်းဆရာကြီးဦးမော်နဲ့တွေ့ဖို့သူ့ပေးခဲ့တဲ့လိပ်စာအတိုင်းနေဆက်ဒေသကိုလာခဲ့တာ။ဒီရောက်တော့ဆရာကြီးလိပ်စာတော့မရှာသေးပဲတမယအဖွဲနဲ့တိုးခဲ့ရတာဒီပုံအရဆိုတမယတွေသူ့ကိုမြည်လန်းရှာမှာဘလို့မှရွာရဲဝင်လို့ရမှာမဟုတ်ဘူးအထွေးနဲ့အထူညာချင်းအောင်အကြီးအကျယ်စိတ်မောသွားမိရဲ့ဘွမ်းကနေအတန်နဲ့အထူသူ့ချီရောက်တဲ့ရေးဆိုးသွားမှာအထွေးကပြတ်တော့သွားပါတယ်ဟာရှာလိုက်ရတာကွာအခုကျော်လေငါချီရောက်ရောက်နေပါလားကွာမစိုးပါဘူးကံလေးနေနေကောင်းနေသေးတယ်ဟာညာချင်းတောင်ကြီးအတိုင်နဲ့ခြေချမိရချောင်းဝမ်းတာလုံးဆိုပြီးအော်ဟစ်လိုက်မိပါတယ်။သူ့အဘောင်မိကိုလိမ့်တယ်ကြီးရဲဆင်းလိုက်တယ်။ပြီးတော့အငမ်းမိရလက်ခုံနဲ့ရှည်ကိုခက်တော့ရင်အပန်းဖြေလိုက်မိပါတယ်။ဒီအချိန်မှာပဲသူ့နားထဲအတန်တန်တိုးဝင်လာတယ်။ညာချင်းတယောက်အတန်ကိုရေထဲကနေမျက်လုံးဝေရှာမိတယ်။ဒီအခါမှာရေအိုင်ဆက်တနေရာမှာရှိရဲ့အဖြူရောင်တန်တန်တစ်ခုကိုတွေ့သွားတယ်။သူကစူးစမ်းချင်တဲ့စိတ်နဲ့ထိုနေရာကိုရေထဲကနေပဲတရွေ့ရွေ့သွားနေမိတယ်ပြည့်ရှင်အောင်တားနေတဲ့လာရောင်အောင်ရေအိုင်ဆက်ခြေစင်းတိုင်းတယောထိုးနေတဲ့မင်းမဖြူတရားတဝေဝေတိုက်ခတ်နေတဲ့လေပြင်းနဲ့အတူပါရီရရဲ့အဖြူအောင်ခြုံလာလေးကလွင့်နေသလိုစံရွယ်အရှိကြီးကလည်းလွင့်ပြန်နေပါတယ်ညာချမ်းတရားအသက်ရှူရမတဲ့အံ့အားသင့်စိတ်တွေလိုက်တက်သွားမိတယ်ခြေတော့အဆုံကသူမအနာအလိုလိုရွေသွားနေတယ်လို့
တကူလုံးမှာရှိတဲ့အကျိုးအချင်တွေတောင်းတင်းသွားတယ်လို့ခံစားနေရတယ်။လက်တကဲအကွာတော့ရောက်တဲ့အခါသူမရဲ့တရောတံမှာနင်မျောနေမိတယ်လို့အပြည့်အနာစာခင်းတဲ့မျက်နှာလေးကိုငေးမောကြည့်နေမိတယ်။မျိုးလုံးစုံမရဲ့တရောကိုစိတ်ဝင်စားထိုးခတ်နေတဲ့သူမညာချမ်းဘေးမှာရှိနေတာရိတ်စားမိပုံမပေါ်ဘူး။တရောထိုးခတ်နေတဲ့လက်အစုံဟာတဖြည်းဖြည်းနှေးခွေးလာပြီးသူမရဲ့မျိုးလုံးတွေပွင့်လာတယ်။ရှိကနေတိတိကျကျရဲကြည့်နေတဲ့ညာချမ်းကိုမင်းပေမဲ့သူမမျက်နှာမှာထိတ်လန့်အံ့ဩမှုလုံးဝမရှိဘူး။တောက်ပဝိုင်းဆက်တဲ့မျိုးလုံးကြီးတွေနဲ့ညာချမ်းကိုငေးဆိုင်ကြည့်နေပါတယ်။သူမရဲ့အကြည့်ကြောင့်ညာချမ်းရင်ထဲပြောင်းဆင်သွားတယ်လို့နှလုံးခုန်လို့ရက်တန့်သွားတော့ခံစားနေရပါတယ်။တယုံရှင်မေမေပြုံးနဲ့ညာချမ်းဟာတယောက်ကိုတယောက်အချင်းချာမြင့်စွာငေးဆိုင်ကြည့်နေမိကြတယ်။ဒူလီယာလေးကထွက်ပေါ်လာတဲ့ခေါလုံးတဲကြောင့်မေမေပြုံးရဲ့မျိုးလုံးတွေလှုပ်ရှားသွားတယ်။သူမထန်ရကစက်ကနေထရလိုက်ရင်ခြာကနေလက်ထွက်သွားပါတယ်ဟေးနေရောလေမင်းနာမည်လေးတော့ပြောတော့အောင်ပေါ့ဟေးဟာညာချက်တရတစုံတစ်ခုကိုဆုံးရှုံးလိုက်ရတယ်လို့မျိုးခင်စားချက်နဲ့အငဲမရအော်မေးလိုက်ပါတယ်ဒါပေမဲ့ခနာချင်းဆိုသလိုတယောရှိမင်းမပြူဟာမြင်ကွင်းထဲကပျောက်ကွေသွားပါတယ်သူမရဲ့မျက်နှာပျောက်ကွေသွားနေအမြညာချင်းရှင်နဲ့လေးဟာတလူကြီးခင်စားနေရတယ်ညာချင်းဟာရီယန်လေးရဲ့အစမှာအသက်ကြီးမဲ့သူတယောက်တော့တောင်းတော့ကြီးထိုင်ချလိုက်ပါတယ်။ညာချင်းတယောက်ရီယန်စစ်မှာပဲဘလောက်ကြောင်အိပ်ပျော်သွားလဲမသိ။စူးရှားတဲ့နေရောမျက်လုံးလာထူမှမျက်လုံးတွေချင်းဆက်ပြီးလှုပ်ရှားသွားတယ်။နေရောထွက်နေပါလား။ဒါဆိုငါတညာလုံးဒီအိမ်မှာပဲအိပ်ပျော်သွားခဲ့ရပေါ့။အတွင်းနဲ့အထူလဲနေရကထပြီးပုံဝင်ချင်းကိုကြည်လိုက်မိတယ်။တောင်းနှင်းကြီးရည်နဲ့အတူစင်းစူတာယာနေတဲ့ပန်ဝဲကျဲတဆန်းဆန်းမြည်နေတဲ့ကျူးငဲတံတွေကြောင့်သူ့ရင်နဲ့အေးချမ်းတယ်လို့ကြည်နူးတယ်လို့လည်းခံစားလိုက်ရတယ်။ဟာတကယ်ကိုရှုခင်းကောင်းပြီးအေးချမ်းတဲ့နေရာလေးပဲ။အလိုရီအန်ရဲ့ပုံတံကအသေးပုံလေးလိုဖြစ်နေပါလား။တော်တော်ကြပြဆန်းတဲ့နေရာလေးပဲ။ဒီရန်ဆက်လေးမှာထိုင်ပြီးတော့ကြပြလေးတစ်ပုတ်လောက်ရှည်လိုက်ရရင်တိတ်ကိုပြောင်းပြောင်းတဲ့လက်ရထွက်လာမှတေးကြတယ်။ညာချင်းကကြည်ရောက်တဲ့ရေရွေဖြင်းရွေကြီးတဲ့ခါမက်ဆူဆောင်းနဲ့ဖုန်တေကိုထုတ်ယူလိုက်တယ်။ဆောင်းရဲ့ပုံမှာမင်းတိုးလိုက်မိတာနဲ့ညာကမြင်တွေ့ခဲ့တဲ့တယောရှင်မိမဲ့ပြူရဲ့မျက်နှာကိုတတိယမိတယ်။လှိုင်းလိုက်လေးလေးကြီးတန်းတော့စိတ်နဲ့အတူသူမရဲ့မျက်နှာလေးကိုလွမ်းဆုတ်တယ်လို့ခံစားနေရပြီ။တောင်းနှင်းကြီးတွေတစ်ပင်ငယ်ကြီးတွေနဲ့အသင်အမှထိုင်နေမိပြီမယ်။ကိုယ့်အိမ်ထဲမှာစိုးပြဘူးမိန်းကလေးရဲ့ထိန်ထိန်သားနေလာမေအောင်ညုံငင်မှုတိတ်ကြီးတဲ့မင်းမျက်လုံးတွေကငွေချေပွင့်လေးလိုတောက်ပါနေခဲ့တယ်။လာမေရဲ့အလောက်ကိုကြည်လေးတွေတစားဆင်ပေးတယ်လို့ညာချင်းရဲ့ဘဝကိုမင်းရဲ့အယူအရတွေနဲ့ရွေးထွေးခွင့်ပေးပါလား။ဝိုင်းစက်တဲ့မျက်လုံးချုံထက်နေတဲ့နှာတံဒွဲလျက်ရဲ့နှခမ်းပါလေးနဲ့ကိုယ့်အိမ်ဘက်ထဲကမိန်းကလေးနေခင်းမှာတဘဝအလာတရားစုံနေပြီမဲ့ကိုယ့်အိမ်ဘက်ထဲမှာတော့တရောရှိလေးပျောက်ဆုံးနေပါတယ်။ညာချင်းဟာရှင်နေကခန်းစားချက်တွေကိုမင်းတို့ပြီးရင်ဖွင့်ပြလိုက်မိပါတယ်။မင်းမပြူကိုတန်တော့စိတ်ကြောင့်တပောင်ဝပန်ဝဲချင်းရဲ့တာမှုတွေကသူ့အတွက်ရုပ်ဆူအကြီးတန်သွားတယ်လို့လို့ဆော်လေးကိုဖြင်းထွက်အိတ်ကြီးနဲ့ပြန်ထည့်ပြီးမတ်တထရလိုက်ပါတယ်။ပြီးတော့အသေးပုံရှီရန်လေးဘေးကနေလေးကန်နဲ့ခြေလန်းနဲ့တွက်ခဲ့မိတယ်။ရွာရဲလည်းဝင်လို့မရတဲ့သူ့အဖြစ်ဘယ်နေရာမှာများတွားနေရပါ။ရှုပ်ထွေးနောက်ကြီးရဲ့စိတ်နဲ့အတူရေအိမ်လေးအနားကနေတရွေရွေလျှောက်ခဲမိတယ်။အထင်ကြီးလျှောက်မိတဲ့အခါဂျုံနယ်ပိတ်ပေါင်းတွေနဲ့ထူထပ်ပြီးရိုရင်းနေတဲ့ပြည်တော်ဆန်ဆန်ခေါမိုးတစ်ခုကိုလမ်းမြင်လိုက်ရတယ်။ဒိုနီယာကိုသူတရွေရွေလျှောက်သွားလိုက်ပါတယ်။ပြီးတော့ချုံနယ်တွေနဲ့တိုးဝေးပြီးအထဲကိုဝင်လိုက်တယ်။သူခါတော့ရှိရဲ့မြေရိုင်းပင်ချီတွေမြေရိုင်းပင်ချီတွေရဲ့အလုံးမှာတော့အစော့အုံကြီးတစ်လုံးရှိနေပါတယ်။ညာချင်းအောင်ပြေကြီးတဲ့ကနေတရှိထုတ်ပြီးတောလင်းတစ်ချောင်းမှရှိတဲ့မြက်တွေကိုဓာတ်နဲ့ဝေရင်လျှောက်သွားတယ်။အတန်အနည်းအတွက်မြင်နေရတဲ့အိမ်ပြက်လိုလိုဖုံကြီးချောင်းပြက်လိုလိုရှေးဆန်တဲ့အဆောင်အုံကြီးမှခိုးနေမှသူ့အတွက်လုံခြုံမှုရှိပေလိမ့်မယ်။အဆောင်အုံပြက်ကြီးနာရောက်ခန်းကြီးမှာတော့ရှီကနေအတန်နဲ့အတူသူ့ရှီမြင်လိုက်ရတဲ့အခြားချောင်းမျက်လုံးပြူးသွားမိပါတယ်။လုံးပြီလက်နဲ့ဆုပ်ကြောရှိတဲ့အဝါနဲ့အမဲဆန်
မွေကြီးတကောင်သူ့ရဲ့ဝါးသုံးရက်အကွာတော့မှာတွေ့ရွေ့သွားနေရပါရှင်နဲ့လိုက်ချက်သွားတဲ့စိုးရင်စိမ့်တဲ့အထုတရှိကိုကြည့်နေအောင်ကရင်ခြေစုံရက်လိုက်မိတယ်ကဲကောင်းထောက်မှဆာပဲမွေကြီးကသူ့လဲချောင်းအထာတွေ့ရွေ့ဆက်သွားပါတယ်မွေကြီးမျက်လုံးရှိကဖြောင်းမှတပြင်းချနိုင်ပြီအိမ်မြကြီးအနာကိုတိုးကပ်ခဲ့တယ်အိမ်မြကြီးရဲ့ပြင်တကားကြီးရှေ့ခြေစုံရမ်းမိနေပြီတကားဖွင့်လိုက်တဲ့အထင်းမှာသားရဲ့တရိတ်ဆန်အကောင်ပလောင်တွေရဲ့အနေရကိုရင်ဆိုင်ရနိုင်တယ်။ဒါကြောင့်တရှိကိုတတိအနီအထားနဲ့ကမ်းပြီးပြင်တကားကြီးကိုတွန်းဖွင့်လိုက်တယ်။ဝုန်းကနေအတန်ကြီးနဲ့အတူတကားကြီးကအချက်လိုက်ပြုတ်ကျလာတယ်။ညာကြီးကနောက်ကိုဆုတ်လိုက်ရင်နှကောင်းနဲ့လိမ့်ဝင်လာတဲ့ဖုံမုတ်လေးကြောင့်ချောင်းဆိုးသွားပါတော့တယ်။လိမ့်ထွက်လာတဲ့ဖုံမုတ်လေးကြောင့်အပေါ်အင်းကြီးကိုချုပ်ပြီးနှကောင်းမှာစီးလိုက်တယ်။ပြီးတော့အိမ်မြကြီးရဲ့တရွေ့ရွေ့ချင်းခဲလိုက်မိတယ်။အိမ်မြကြီးတခုလုံးပင်းကူမြင်းချမ်းတွေရက်တန်းနေသလိုအော်တူတူအနေကြီးကကြီးစိုးနေပါတယ်။ညာချက်တရပင်းကူမြင်းတွေကိုတရှိနဲ့ဖေးရှားရင်အိမ်ကြီးရဲ့အထင်ကိုရောက်သွားတယ်။အဖိုးနဲ့တည်းလေကားတခုကြောင်လေကားတည်းအကွေအဝိုက်တွေနဲ့ရှိပြီးအုံနဲ့လှုပ်ထားတယ်။သူကကြောင်လေကားအထိုင်ဆက်တက်သွားခဲ့ပါတယ်။အဖိုးရောက်တဲ့အပိန့်ပိအောင်မောင်မဲနေတဲ့အထက်ဖျောင်းနိုင်မျိုးကိုအားပြုလိုက်ရတယ်။အခန်းတကန်းကိုထိရတဲ့အခါအချားနီကရှောက်မကြည့်တော့ပဲအခန်းထဲဝင်ပြီးပင်းကူမြင်တဲ့ဖုံတွေကိုရှင်းလင်းလိုက်ပါတယ်။ကရင်တလုံးစပွဲတလုံးနဲ့ကျွန်းတိုင်ကိုတလုံးသာရှိတဲ့အိတ်ခန်းကျယ်ကျယ်။တန်ရှင်းလုပ်ပြီးတဲ့အခါကတိမော်သူလဲအိတ်လိုက်မိပါတယ်။နှစ်ချို့အောင်ရှိခဲ့တဲ့ဖုံထဲတွေကပျောက်မသွားဘူး။ဒါကြောင့်အပေါ်ဝကြာခင်အင်းကြီးမျက်နှာအုပ်ရင်သူအနာယူလိုက်ပါတယ်ဘိုက်တက်ကတချို့ချို့စာလောင်မှုနဲ့အတူစာလောင်မှုကိုအာရုံပြုရင်သူ့မျက်လုံးတွေဆင်းလာတယ်နိုင်ဝဲလို့အချာမှာတော့သူနှစ်ချိုက်အောင်အိပ်ပျော်သွားပါတော့တယ်ဒီနုငယ်အချို့ရဲ့အော်တဲ့တောင်မဲခက်တဲ့နေချောင်းသူ့လန်လို့သွားမိတယ်ဘိုက်တက်ကပုံမှုစာလောင်လာတဲ့အထက်ထထားလိုက်ပြီးဘူးဒီကြောင့်ရေဘူးကိုမော်တော်လိုက်ပါတယ်သူ့မျက်လုံးကရှေးတော့ရင်စပွဲပေါ်အကြီးရောက်မိတယ်ဟမ်ငါကြောက်ရင်စပွဲပေါ်ရောက်နေပါလားငါအိတ်တုံးကမျက်နှာအုပ်ထားတဲ့ဟောဘလို့ဖြစ်တာလဲဟောဒီလိုတွေးမိစင်မှာပဲဘိုက်ဒီမှာခွေးကနေအတန်နဲ့တူစူအောင်တလို့ခန်းစားလိုက်ရတယ်ဘာရောက်နေပြီကွာငါစားစရာရှာမှဖြစ်တော့မယ်ဘယ်မှာမျက်သွားရှာပါဟိုးအောက်စင်ပြီတခုခုရှာမယ်စားလို့ရမယ်အသေးနဲ့တော့တွေ့နိုင်ကောင်းပါရဲ့ညာချမ်းတရားကတိမောကဆင်းပြီးအောက်ဘက်ကိုဆင်းလာခဲ့ပါတယ်။ခြုံတွေတိတ်ထူတဲ့ခြံကြီးတွေလက်ပတ်ပြီးစားစရာရှာလိုက်မိတယ်။ဟာစိတ်ပြဖို့ကောင်းနေကွာ။ငါ့ပြီးတရားတော့မယ်ထင်ပါရဲ့။ဘာစားစရာမှမရှိဘူး။အိမ်မြကြီးအနောက်မှာရှာပွင့်ရေယူလိုက်မိပါတယ်။ဒီအချိန်မှာပဲသူ့မျက်လုံးကမျက်ရည်ပင်တွေနဲ့တဒန်းနဲ့ဖြစ်နေတဲ့အရွယ်ဖောက်ဖောက်ကြီးကိုတတိပြုတ်မိသွားတယ်။မျိုးလင်းချက်စိတ်နဲ့အဲ့ဒီနာလျှောက်သွားပြီကြည်လိုက်တဲ့အခါမှာဟာတန်းငပြောပြီမယ်ငပြောကန်ရှိနေပြီမယ်အစင်းကြီးတွေဟိုကဘာပဲဖြစ်ဖြစ်ခုတ်သွားမယ်ငပြောအူကိုပါယူသွားမယ်ငါ့အနေနဲ့ဆိုင်ဒါစားပြီးအသက်ရှင်လို့ရှားသေးတယ်ညာချင်းတက်ကြောက်လိုက်စိတ်နဲ့ငပြောကန်ရဲ့အူတိုင်းကိုပါခုတ်ဖြတ်လိုက်ပါကြောက်တယ်အပြင်လောကတစ်ခုလုံးမောင်တိလွမ်းနေပြီညာချင်းကဖျောင်းနိုင်ပြီးအလင်းရောင်နေအိတ်ခဲနဲ့ထိုင်နေမိရဲ့ခိုကူရမဲတဲ့သူ့ဘဝနောက်ကြောင်းကိုပြန်တွေးမိရဲ့အချင်းတွေကုံမဲမသိကုံဆုံးသွားချေမျိုးလုံးစင့်ပြီးဝါကနေတန်းဝင်မိတဲ့အတွက်သူအိတ်ရောင်ကိုလဲချလိုက်ပါတယ်ဖျောင်းနိုင်ကိုလမ်းမပြီးအမောင်မှာအိတ်ပြော်ကိုကြိုးစားလိုက်မိတယ်ခေါင်းအိတ်ပြတင်းကိုဖွင့်ထားတဲ့အတွက်လေကတိုးဝင်နေပါတယ်သူတဖြည်းဖြည်းအိတ်ပြော်သွားရှာတယ်နူးညံ့တဲ့အတီးတွေကသူ့ခန္ဓာကိုအနက်ပေါ်တက်ခင်ရတယ်လို့ခင်စားနေရတယ်။မျိုးလုံးကိုဖွင့်ဖို့ကြိုးစားမိပြီမဲ့ဘလုံးမှဖွင့်မရအောင်လေးလံနေပါတယ်။ချင်းကစပီထိတွေ့လာတဲ့နူးညံ့မှုသူ့မျက်နှာရောက်လာတယ်။အလုံးမွေးချင်တဲ့နန်းသားနဲ့တပြေရှူရှိုင်းမိနေတယ်လို့မျိုးနှာခေါင်းမှာတယောက်ယောက်စပင်းနဲ့ပေါ်တက်တယ်လို့မျိုးခင်စားလိုက်ရတယ်။ရှားရံမှုကြောင့်သူ့နှကန်းပွင့်သွားတယ်လို့ခေါင်းကိုအသာလေးရှိန်လိုက်မိတယ်။နှကန်းကိုထိတွေ့လာတဲ့နူးညံ့မှုသူ့ရင်တစ်ခုလုံးပြောင်းဆန်သွားပြီးသွေးကြောတွေတောင့်တင်းလာသလိုလိုမိထားတဲ့သူ့မျက်လုံးကမျက်နှာတစ်ခုတရည်ရည်ပေါ်လာတယ်။လာပြီးညမှာတွေ့ခဲ့ရတဲ့
တယောရှင်မင်းကလေးသူမရဲ့ချုံလာပြူပွားပွားလေးကညာကျဲ့တကူလုံးအုံမိုးနေတယ်လို့တော့နေနေချင်းထိကန့်နေတဲ့အထက်ဆန်နေတွေကသူ့ကိုကလူကြည့်ဆဲနေတယ်ညာကျဲ့တကူလုံးပေါ်ပါပြီလေးရနေတဲ့ရောက်သွားတယ်လို့ကြီးခံစားလိုက်ရတယ်သူ့နှကမ်းပေါ်ကြွေကြလာတယ်ပြင်းရှားရှားအနမ်းတွေသူ့တကူလုံးထိုးထိုးလူသွားမတန်နှကမ်းတကူလုံးပူကလေးဖြစ်ပြီးစိတ်ကနေနာကျင်သွားတဲ့အထက်စက္ကနေတုံပြီမျိုးလုံးဖွင့်လိုက်မိတယ်ဟာမျက်နှာပေါ်ကန့်နေတဲ့အရာကြောင့်လက်ပြန်ပြီးအလင်းမြေခါချလိုက်တယ်အော်ပါပါပင်းကူမဲစီပဲငါနှခမ်းမပင်းကူရှက်ခံလိုက်ရပဲဟာအိမ်မက်လေးတော့တော့ပါပြီကွာပင်းကူနဲ့ကောင်တတ်တတ်မဲ့ငါအိမ်မက်ကိုလာပြက်စီးတယ်ညာချင်းအထိုးတော့ထက်ပြီးအိယာအောက်ကပင်းကူကိုဖနှောင်းနဲ့နင်းချီပြစ်လိုက်ပါတယ်ဒီအချိန်မှာပဲအာကနေအော်လိုက်တဲ့အတန်အကြီးကိုတည်တည်များချလိုက်ရတယ်။ဒါကြောင့်သူအခန်းလေးကခက်တုတ်တုတ်ထွက်လိုက်မိတယ်။ချုံနေကြကတိုးဝင်ရင်အပြင်ကိုရောက်သွားတယ်။သူ့ခြေတံတွေကလွှဲရင်ပုံဝင်ချင်တခုလုံးတိတ်ဆိတ်လျက်သူ့ရဲ့အမောင်မအော်တန်ကိုရှောက်ပရင်အသေးပုံရှိရိုင်းစီကိုရောက်သွားတယ်။ဒီကရရန်ဆက်မှာလင်းနေတဲ့လူတစ်ယောက်ကိုအထင်းအရှောင်မြင်လိုက်ရပါတယ်။အဲ့ဒီလူရှိရာပြေးသွားပြီးကြည့်မိတဲ့အခါလက်ပင်းပြက်ရှောက်တင်ရနဲ့မြက်ဖြူလည်းတည်ဆုံနေတယ်လို့သူ့ရဲ့ဖေးမှာပလိုင်းကြလုံးတွေးလိုက်ရတယ်။ဖေးရဖေးရကြောက်ဖို့ကောင်းလာကြည့်လား။ဒီဒီတော့မှလူတစ်ယောက်ကိုရေးရဆက်ဆက်တက်ပြဖို့ဝင်မလေးကြပေါ့။ဒီလူကြီးကတော့ရုပ်ရည်လေးတနာကမနဲ့ဘလို့အညို့ကြောင့်များအသက်ခံရပါလေ။အိုးငါနဲ့ဘာမှမဆိုင်တဲ့ကိစ္စကိုမတွေးရဘဲကောင်းတယ်။ငါကိုယ်တိုင်အသက်အနည်းရဲ့ကြောင့်ပုံအောင်နေရတဲ့ဟာ။တော်ကြတယောက်ယောက်ငါမြင်သွားရင်မလွယ်ပေါ့။ငါပြန်မဖြစ်မယ်အတွင်းရဲ့သူညာချင်းအောင်အလောင်းရဲ့နဘေးကခေါ်လိုက်ပါတယ်ကြောက်ခံပြီးရှင်လင်းမြရှောက်မိတဲ့အခါဖလက်ဖလက်ဆိုရဲညက်တန်တွေကြားလိုက်ရတယ်ခေါင်းနဲ့ကြည့်မိတော့လရကောင်နဲ့အလောင်းပေါ်အုံခဲနေတာမြင်ရတယ်ညာချင်းအခြေပေါ်နေအပင်ကွေကနေကြည့်မိတဲ့အခါလရကောင်နေဟာအလောင်းရဲ့မျက်လုံးတွေဘိုက်တွေကိုဖောက်စားနေအထင်ရှားတွေ့လိုက်ရပါတယ်နှလုံးပြုတ်ဝင်မြင်ခွင့်ကြောင့်ညာချမ်းတယောက်စုတ်တက်လာတယ်။အန်ဂျင်စိတ်ကိုမျိုးသွင်းရင်အဲ့ဒီနေရာကခက်တုတ်တုတ်ပြန်ခဲမိပါတယ်။နောက်တနေ့ညာချမ်းတယောက်အိမ်မြကြီးရဲ့အပေါ်ထဲမှာခောက်တုတ်ခောက်ပြန်လမ်းလျှောက်ရင်စိတ်အိုက်နှီးရှာတယ်။ဒုက္ခပဲကွာ။ဟိုနေရာခုတ်လာတဲ့ငပြိုးကန်လေးကုန်းပြီ။စားစရာနဲ့တောက်စရာလည်းမရှိတဲ့ဘဝကိုပြန်ရောက်သွားပြန်ပြီ။ငါဒီထဲမှာပဲပေါ်အောင်နေလို့ကတော့ဘာမှထူးမှမဟုတ်ဘူး။ဆရာကြီးနဲ့လည်းငါတိတ်တွေးချင်တယ်โอ้บาเบ้พี่ๆงาหยอเรโกโคဝင်ရမယ်ဒီမှာနေပြီးအချိန်ကုန်လာတဲ့ဆာရင်အကျိုးရှိနိုင်တယ်အတွင်းနဲ့အတူဟောင်းနဲ့အဝေးတစ်ခုကိုလဲလဲလိုက်ပါတယ်အဝေးတစ်ထည်ကိုတစ်ခုနဲ့ပဲအိမ်ပြကြီးတဲ့ကနေသူထွက်ခဲ့မိတယ်ညာချင်းရောရဲဝင်ရမယ်လမ်းကိုမန်းစားပြီးရင်တထိတ်ထိတ်နဲ့ရှောက်သွားပါတယ်နိုင်ဝဲလောက်ရှောက်မိအခါဝေကုန်းဆက်လာတွေဝေးစင်တာတဲ့လူတွေအစုလိုက်အဖွဲလိုက်တွေ့လိုက်ရပါတယ်သူအပီစီတပင်ကိုအကွဲပြုတ်ရဲ့ကြည်ရရောမမင်းလာဆောင်တို့ဖျားဝဲတို့ရှိနေပုံရတယ်ငါကံကောင်းရင်ပွဲမှာဝင်စားလို့တောင်ရှားနိုင်တယ်ဒီလူတွေနောက်ကအသားလေးလိုက်တွားရမယ်စူပြီးထွေးလိုက်မိပါတယ်ဒါကြောင့်စကားပေါင်ဖွဲ့ပျော်ရှင်စွာတော်လာနေတဲ့လူတွေရဲ့နောက်ကနေမယောင်မလဲနဲ့လိုက်တွားလိုက်ပါတယ်ဒီအချိန်မှာပဲကလေးတယောက်ဟာသူ့ဘေးကနေပြေးလွှတ်သွားတယ်ညာချင်းကကလေးငယ်ရဲ့ခေါင်းမှာစောင်းထားတယ်မြတ်အုပ်ထုပ်ကိုစက်ကနေဆွေးယူလိုက်တယ်ခလင်းငယ်ကအပြေးရပြီသူ့ကိုနောက်ပြန်ကြည့်တယ်မိုးစိမ်မိုးတွေရှင်းနေတဲ့သူ့ပုံကိုကြည့်ပဲကြောက်လန့်ဟန်နဲ့ဘာမှမပြောပဲဆက်ပြေးသွားပါတော့တယ်စင်မနစ်ကဆက်သွားပြီးတဲ့အခါဘုံတန်ခေယတန်တွေကိုအထင်ရှားကြားနေရတယ်ဒါကြောင့်မြတ်အုပ်ထုပ်ကိုခန်းခန်းခိုင်ဆောင်ပြီးသူ့တို့နောက်ကဆက်လိုက်သွားမိပါတယ်လူတွေတပြေးပြေးများလာတယ်လို့မုံဘဲတရေစာပစ္စည်းပစ္စည်းအရောင်းနဲ့ဈေးတန်းငယ်လေးတစ်ခုညာချင်းဟာမိုးပေါင်းကြောင့်နဲ့အသေးရှိရက်ပဲအိတ်ကတွေကငွေအခြေစိတ်ကိုထုတ်လိုက်တယ်။ပြီးတော့ဈေးတဲ့ကံပြေမိုးပေါင်းလေးချက်ကိုပလုပလုံးစားပလိုက်မိတယ်။အစာနေပြီးတည်တော်တဲ့အထက်ဈေးတဲ့အဖေါ်အုပ်ကသူ့ကိုမော့ချင်ရေတစ်ခွက်ကမ်းပြပါတယ်။သူ့လမ်းယူဖို့ပြင်လိုက်စင်ပါပဲ။အဖေါ်အုပ်ရဲ့လက်ဟာစက်ကနေတုံသွားပြီ။ကိုယ့်ရေကိုယ်လေးလွှတ်ချသွားပါတော့တယ်။အော်ရတယ်ဖေါ။နင်းနေကြောက်ကောက်ပြီးမယ်။ညာချင်းကသူ့ကိုချင်မျိုးလုံးပြုတ်နေအဖွားအုပ်ချောင်း
ရေခွက်ကိုကောက်ယူပေးလိုက်တယ်။ဝါးချီတော်နဲ့ရေထက်တာတဲ့အတွက်ခြေတော်ကိုဆွဲဦးပြီးမောတော့လိုက်ပါတယ်။ပိုက်ပြေသွားတဲ့အတွက်နေသားထိုင်သားရှိတယ်လို့ခံစားလိုက်ရတယ်။ဒါကြောင့်လေကလေးချုံရင်စေးတန်းကိုရှောက်ကြည့်နေရချင်။အပါရွာလေးကငေးသလားလူလေးကမနေပါလား။ဘာပွဲတော်များရှိလို့ဒီလောက်စီကားနေပါလဲ။ပျော်ဖို့တော့ကောင်းသားဟာ။ညာချင်းကစေးရတဲ့လျှောက်ရင်ရှေ့မှာလူတွေတိုးချိန်နေရကိုတတိပြုံမိသွားတယ်။သူကိုယ်တိုင်လူအုပ်ကြတဲ့တူရွေတွေတိုးပြီးလမ်းမျောကြီးလိုက်ပါတယ်။ဒီအချိန်မှာပဲအာနာပကွက်သားဆက်ဆက်လူထွားကြီးတွေဟာလူသုံးယောက်ကိုဖမ်းဆီးပြီးခေါ်ဆောင်လာကြတယ်။မြေတလင်းချဲကြီးတကုတ်တယ်မီးတော်တွေအစီအရထုံးထားတယ်လို့ရေတွင်းတို့တွင်းကြီးတကုတ်တွင်းကြီးအဖုံမှာတော့တစ်သားပုံတကုတ်ရှိပြီးအဲ့ဒီအဖုံပေါ်မှာပန်းပေါင်းစုံဖျက်ချထားတယ်။ခွင်းပပလေးမှာအငွေထောင်းထောင်းထနေတဲ့နဲ့တော်ခွတ်တွေစီရီရီညချဲအောင်အဘေးမှာရှိတဲ့ဆင်နေအရွယ်ကောင်းလေးကိုလက်တွေ့ပြီးကောင်းလေးအဲ့ဒါဘာလို့ပို့လဲကွာမေးလိုက်ပါတယ်ကောင်းလေးရဲ့သူ့ကိုအံ့အားတင်ရတဲ့ကျင်းနဲ့ဦးလေးရဲ့ဒီနေရမဟုတ်ဘူးထင်တယ်ဟိုမှာတွေ့လားအဖမ်းခင်ရတဲ့လူသုံးယောက်ကနဲ့သမီးသွင်းနဲ့ပြစ်ချခင်ရမှာဗျပြစ်ချခင်ရဆိုဒီလူကြီးတွေကရောတက်မဲ့ထားတဲ့စီကန်းကိုချိုးပေါက်တယ်လေ။ဒါကြောင့်သူတို့ကိုနေသမီးတွင်နဲ့ပြစ်ချပြီးအပြစ်ပေးမှာဗျ။ရှင်းပြလိုက်ပါရယ်။ကောင်းလေးရဲ့စကားကြောင့်ညာချင်းအောင်မျက်မှောင်ချုပ်သွားတယ်။လူတွေတွင်နဲ့ပြစ်ချခင်ရတာဘယ်ကောင်းပါမလဲ။နေသမီးတွင်မဟုတ်ဘူး။တီရင်းကြီးပဲ။ဘလို့အယူဆနဲ့လူတွေလည်းမသိပါဘူး။ဘာဖြစ်ဖြစ်အထွေအထိပ်ရှာတယ်။အိမ်ပြကြီးတဲ့ထိုင်နေရာတက်ဆိုင်ဒီမှာကြည့်နေရမှာပိုကောင်းသေးတယ်။ညာချင်းကစေတွင်းကရှိရုပ်ပဲစေရည်လည်းဆက်ကြည့်နေမိတယ်။ဒီချိန်မှာပဲဘုံသက်ခရတနေကပုံမူခြေလောင်လာတယ်လို့အဆက်မပြတ်ကြားလာရတယ်။ဘကွက်သားကြီးတွေကအပြစ်ချခံမဲ့လူသုံးယောက်ကိုတွင်ကြီးနာကိုဆွဲခေါ်သွားတယ်။ဝမ်းဝန်ကြီးရှုနေသူအားလုံးအပြစ်ပေးအပြစ်ပေးအပြစ်ပေးဆိုပြီးညာတံပေးကျုံးဝအော်ကုန်ကြတယ်။ဘကွက်သားတဦးကတွင်ပေါ်မှာရှိတဲ့အဖုံးကြီးကိုဆွဲချလိုက်တယ်။အဖုံးပွင့်သွားတဲ့တပြိုင်နက်မီးတောင်မီးချံကြီးကဟုံးကနေထွက်လာတယ်။ဘကွက်သား၃ဦးကအပြစ်ရှိ၃ယောက်ကိုတဦးစီကန်မြောက်လိုက်တယ်။လူလူရဲ့ညာတံပေးအော်တံနဲ့အတူဘကွက်သားတွေကအဲ့ဒီလူတွေကိုတွင်းကြီးရဲ့ပြစ်ထည့်လိုက်ပါတယ်။နားခွေမတဲ့ထွက်လာတဲ့လက်ကုတ်တန်တွေကြောင့်ညာချင်းဟာနားအဆုံကိုအုပ်လိုက်မိတယ်။ဒီချိန်မှာပဲမြင်းနဲ့ငကောင်ဆွဲမြင်းရဲ့တားစီတစီဟာဂွင်းပြင်းကြီးရဲ့ကိုတရွေ့ရွေ့မောင်းနေလာခဲ့ပါတယ်။ညာချင်းဟာမြင်းရတဲ့ဖိထင်းပေါက်ကိုကြည့်မြင်အံအားတင်းစိမ့်တဲ့အထောဟာကနေရေရိုးလိုက်မိပါတယ်တွင်ပြန်နေတဲ့ခန်းစီပေါ်ဝါစာပါပါလေးကနေမျက်နာတစ်ခုသူ့ရင်မတဲ့ဆွေးမြဲနေတဲ့မျက်နာလေးဝမ်းသာပျော်ရွှင်မှုနဲ့အထောလူအုပ်ကြတဲ့တိုးဝေလာပြီးတယောရှင်မင်းကလေးတယောရှင်မင်းကလေးအတန်ကုန်အော်ဟေးလိုက်ပါတယ်လူတွေကသူ့ကိုအထူးဆန့်တပွဲဝိုင်းအောင်ကြည့်ရှုနေသတိပြုမိသွားတယ်သတိပြုမိရတဲ့တပြိုင်နက်စုံတော့ကောင်ကိုမိပြီဟေစုံတော့ကောင်ကိုမိပြီဟေစုံရဲ့အတန်နဲ့အတူလူတွေအလုံးသူ့နောက်ဝိုင်းအောင်လာကြတယ်သူ့မြင်ခွင့်ရှိကမြင်းနဲ့လဲရင်လဲပျောက်ချင်းမလားပျောက်ခဲ့တော့ပါကြတယ်ညာချင်းတယောက်လူတွေကိုကြည့်ပြီးသဘောပေါက်သွားတယ်ဒါကြောင့်ဒီလူအုပ်ထဲကနေထွက်ပြေးဖို့ပြင်လိုက်ပါတယ်ဒီချိန်မှာပဲသူ့လက်တစ်ဖက်ကိုတင်းကျပ်စွာစောင့်ဆွဲခံလိုက်ရပဲလူအုပ်ကြီးကနေသူ့ကိုဆွဲထုတ်သွားတယ်ဓမြခေါင်းဆောင်နဲ့အဖွဲ့အားသူတို့နောက်ကနေအသေးအတင်ပြေးလိုက်ကြတယ်။ညာချန်တယောက်နောက်ကိုလဲကြည့်လျက်ဒိုးလူခိုးဆောင်ရကိုဒီကိုဆွဲမတဲ့ပတ်သွားရှာတယ်။ဓမြတွေမျက်ကြည်ပြတ်သွားတဲ့အခါအာလက်သိမ့်နာနေပြီဗျလွတ်ပါဦးနာလိုက်တာဗျညာချန်ညင်းဝင်ပြေးနေရကရှက်လိုက်ပါတယ်။အဲ့ဒီလူကသူ့ကိုရန်နာအခွင့်မပေးပဲဆက်ပြေးနေတယ်။ဒိုးလူကခြံကြီးတစ်ခြံရှိကိုရောက်မှအပြေးရက်လိုက်တယ်ဒါပေမဲ့ညာချင်းရဲ့လက်ကိုမလွတ်ပဲနားမလည်နိုင်အောင်ဖြစ်သွားတယ်။စစ်စင်းအောင်ပေါင်းပြီးတပွဲနန်းနဲ့ကိုရင်းကြီးအစိုးကြီးဝေထားတဲ့ထိုးလို့ခေါင်းမှလည်းအလွန်ကြီးတဲ့ဝါခုမောက်ကြီးစောင့်ထားသေးတယ်။ထိုးလူကညာချင်းကိုရင်းနေကြီးအိမ်လေးရဲ့အပေါ်စီဆွဲခေါ်သွားပြီးဝါပြပေါ်တွန်းထဲလိုက်ပါတယ်။ဟာဟေ့လို့ကျန်းနေလားကြီးလားဗျ။ညာချင်းကအကြနာသွားတဲ့အတွက်မကြည့်မနဲ့ရေရိုးရင်ထားဖို့ကြိုးစားလိုက်တယ်။ထိုးလူကသူ့ရှေ့ခြေစုံရက်ပြီ
လောကမှာကျေးဇူးမတိတဲ့ဆုံးလူကိုပြောပါဆိုမင်းကိုပြောရမှာပဲကွာအသက်သခင်ရဲ့ကျေးဇူးကိုတောက်ခေါ်ပြီးဆက်လိုက်တာလားကွာဟေးပြောလိုက်တဲ့အခါသူမျက်မှောင်ကျုပ်သွားပြီခင်ဗျားကဘာလုပ်လဲဘာလို့ဒီများအဖွဲ့ရဲ့လက်ကကဲတင်ခဲ့ရလဲလူအလုံးကျုပ်ကိုဝိုင်းဖန်ဖို့အော်ဟင်းနေချိန်မှာခင်ဗျားကဲတင်ခဲ့ရတိအံ့ဩမိတယ်ပြောလိုက်မိပါတယ်ထိုးလူကညာချမ်းရဲ့နေပေတပြေခွေဝင်ထားလိုက်တယ်ညာချမ်းညာချမ်းမင်းရခုချိန်ကြီးစိတ်ဆက်တဲ့အချင်းကမပြောက်သေးပဲကိုကွာဟေးထိုးလူကပြောရင်ဝက်ခမောက်ကြီးကိုဆွဲချလိုက်ပါတယ်ထိုးလူရဲ့မျက်နှာကိုမြင်တဲ့အခါညာချင်းအကြီးအကျယ်အံ့အားတင်သွားတယ်။ဟာဆရာကြီးကျို့ဆရာကြီးနဲ့မတွေ့ရတော့ဘူးချင်းနေတာဗျ။ဝမ်းတာလိုက်တာဆရာကြီးဟာ။ညာချင်းဟာအောင်လဲဆရာကြီးဦးမော်ကိုဝမ်းတာအာရပွေဖက်လိုက်တယ်။ဆရာကြီးဦးမော်ကညာချင်းကိုပကုံးပုတ်ရင်ဒီရောက်ကိုမင်းဆောက်ရတဲ့နေ့ကလေးကငါသိပြီးသားကွာ။အခြားကြောင့်တော့မဟုတ်ဘူး။တမားအဖွဲဟာအလို့စုံတော့ရဲ့ပုံစံတို့ခဲပကြီးတွေကိုရှောအနဲ့နေရာတော့မချင်အောင်ကက်ထားလို့ပဲကွာအဲ့ဒီကလေးကမင်းကန်ဆိုးပြီးဆိုငါတီးခဲ့တယ်မင်းနဲ့အလို့ဆောင်တော့ကရုပ်ချင်းတိတ်ဆင်းနေတာကိုကွာမင်းကိုငါရှာနေခဲ့ရအဲ့ဒီနေကလေးကပဲညာချင်းဆရာကြီးဦးမော်ကဦးချကတော့လိုက်ပါတယ်ပြီးတော့သူခုကိုရမယ်ဘဝနဲ့နေဆက်ဒေတာကိုရောက်လာရတဲ့အချိန်ပြောပြလိုက်ပါတယ်ဆရာကြီးကခေါင်းနဲ့ဆက်ဆက်ညိတ်နားထောင်ရင်းနဲ့မင်းရဲ့နောက်ရေးအတွက်ငါတောင်းရင်ယူနိုင်တယ်ကောင်းလေးရောငါစိတ်ပူတာကအခုအရေးပဲဒိုးရွာကဓမြအဖွဲကမျိုးပေါ်မှာအကြီးဆုံးနဲ့အရေးဆက်ဆုံးဓမြမှုကိုကျူးလင်ခဲ့ကြတယ်ဒါကြောင့်ပလိဘက်ကတိအစွဲတဲ့အလို့ဆုံးတော့တယောက်ကိုလွတ်ဖို့ကြံရွယ်ခဲ့ကြတာဒါတို့ဓမြတွေကတည်င်းရပြီရွာရဲ့လူဝင်လူထွက်ကိုစောင့်ကြည့်နေကြတာကွာရှင်းပြပါတယ်ဆရာကြီးတို့ဒီသားကတိအံ့ဩဖို့ကောင်းတယ်ဒီမှာတိတ်ဆိုးတဲ့နဲ့တမားအဖွဲရှိနေလျက်အဖြစ်ရှိတဲ့လူတွေကိုကြတော့ရေးပူစောသလိုကြီးမိတွင်းနဲ့ပြေချကြတယ်ကျုပ်တော့နားဟုတ်မလဲတော့ဘူးဗျာညာချင်းစကားကြောင့်အောင်လဲဆရာကြီးဦးမော်မျက်နှာကွက်ကနေပြတ်သွားတယ်ပြီးတော့ကဲပါကောင်းလေးရအချိန်ရရတဲ့နေ့ဒီအကြောင်းငါပြောပြပါမယ်အခုမင်းပုံမို့နေရငါရှာပြီးမှဖြစ်မယ်ခုလောက်ဆိုဟိုကောင်းနေတိမ်တက်တဲ့ဟိစေပိုက်စိတ်တိုင်လိုက်ရှာနေတော့ပြီးကွာဒီတော့စင်ဘူအနေဆရာကြီးကျောင်းအလုံးကြုံဆုံးနေရာမှာအခုနေနေပါတယ်ကျောင်းကြောင့်သာဆရာကြီးကိုဘာပြဿနာမှမဖြစ်စေချင်တာပါဆရာကြီးကတပြင်းချရဲ့ကောင်းပြီညာချင်းဒါဆိုမင်းကိုငါစိတ်ချပြီကျောင်းဟောဒီငါလေးကိုတဲတော့မင်းငါ့ကိုဆက်သွဲချင်သူ့ချီတော်မှာဆောင်ရွက်ကြည့်ပြီးသာလွတ်လာ။ तू ကငါရဲ့ညာလည်းရုံးတစုပဲကွာတိတ်အားထားရတယ်ဩနေရုံးကွာဆရာကြီးကသူ့အနာကထားပြီးအိမ်တွင်းခန်းထဲဝင်သွားတယ်။ပြန်ထွက်လာတဲ့အခါဂုံးကြီးအကြီးတလုံးမလာတာတွေ့ရတယ်။ဒါမင်းရဲ့ရိတ်ခါတွေပဲ။ကဲဒါရီယူပြီးသွားပြီတော့ကွာ။သူကဆရာကြီးပြည့်ရဲ့ငှက်လောင်ချမ်းလေးကိုလက်ကဆွဲရိတ်ကအိမ်ကြီးကိုပကုံးမထင်ရင်းနေကြီးအိမ်လေးကနေထွက်ခွာခဲ့ပါတယ်။အိမ်မြကြီးရဲ့ပတင်းပေါက်ကတစ်စင်ပြန်လွင်လာတဲ့တရော်ထိုးတဲ့ချောင်းညာချင်းစိတ်တွေတိတ်လို့ရှားသွားတယ်။ဒါကြောင့်အေးရဘောကခုံဆင်းပြီးအိမ်မြကြီးရဲ့အောက်ထက်ကိုအလင်းမြန်ပြေးဆင်းခဲ့မိတယ်။လာကတချမ်းမေတောင်းနေတဲ့အထက်မိန်ပြပြအလင်းသာရှိနေပါတယ်။ညာချက်တရအသေးပုံရင်ရရှိရကိုဒရောသုံးပါးနဲ့ပြေးသွားလိုက်တယ်။အိုင်မက်ကိုမျက်နှာပြူထိုင်ပြီးအေးချင်းစွာတရောထိုးနေတဲ့အဖြူရောင်ပုံရဲ့။ညာချင်းဟာမိမပြူရှိရခြေဖော့နေရင်ချင်းကက်သွားတယ်။စေလိုရှာမှုကြောင့်သူ့လက်ဖျားတွေအေးဆက်နေတယ်လို့ဂတုံးခရင်ကြီးဖြစ်နေမိပါတယ်။ရှင်ရောက်လာပြန်ပြီပေါ့။တရိုးတဲ့ရက်သွားပြီ။ကြားရရတဲ့အတန်းကြောင့်သူ့လက်ပြီးစက္ကနဲတုံသွားရတယ်။ဟိုလေဟုတ်ပါတယ်။မင်းရဲ့တရိုးတဲ့ကတိတ်ဆွဲဆောင်မှုရှိရဲ့။ဒါကြောင့်ပါ။ညာချင်းတုံတုံရင်ဖြည်တန်တဲ့အထူးမင်းမပြူကထရက်လိုက်တယ်။ပြီးတော့မင်းနဲ့ချင်းဆိုင်ရက်ပြီ။တရိုးတဲ့တဲ့ကျမကိုတွေးချင်လို့ရှင်ရောက်လာတာမဟုတ်လားဒေရိုးကြီးမေးလိုက်တဲ့အမေကြောင့်မျက်နှာတစ်ခုလုံးထိုးပုတ်ပြီးဘာပြောမှမသိအောင်ဖြစ်သွားတယ်မိမပြိုစီကချိုတန်းရှီမောတဲ့ထွက်လာပါတယ်ရှင်ကျမရဲ့မျက်နှာကိုစိုက်ကြည့်ခြင်းနေရမဟုတ်လား
把路扛进弄里呀来先。伢家的呀先弄了我们别没得看啥了呀嘞。鸡山嘛这么面的我先也去鸡山嘛。啊困也是我那看没要不先。明明比如是个叫他看我们切不得伢家的呀先听个那空大米的。我们也是呢都没面的我没记得米吧嘞。难道不见白没白没有些所老龙的都没面哪里。用一目对片的都没面龙外机会考塞起来的得罪没得。谁没见面你追你的那看送个伢家的谁过姐姐随送他的。第七马呗都没那看你们不愿意问喊的都也面哪哪我干哪里。都那不念到说难下来的车都得哭了金山的周看样的路看上你呀嘞。明白表哥都有塞钱。现在对游到了要加这样呗。现在嘛我明明见对虽然多开了。我看你们拉黑。哪哪隔壁周周里没了这阿美照。谁有看样的呢眉毛多米的。好好吧嘞。哥没有听你要嘛上面给你个龙王没路没要给吧。没过来看没吧。哥没有对吃的。伢家人弄个些药诶，明明表面那个没毛少，硬塞进来的。阿哥，现在嘛我拍片，现在我接机的嘛，他进来也冇好来诶。都嘛没来天没过这个，伢家人看啥吃对几杯。都我明明表面女人的不可一说，受干了诶。没伢家面面包养你阿啦，故意谁看啥物阿龙个，就对你阿呗。表来点看嘛。都嘛你路会飘来吧嘞哎他把皮路来低了。新路呗啥就给他新路带起米路保险。带起的路里啊这要看啥结果这要跟哪里来下来嘞飘飘说说明明飘也对了要来来唱里个都靠我拍出来嘞。都来来点都嘛也靠了一个别拍来米嘞。这五年初慢慢慢慢慢慢地拍了也爱三马西也免安拍了都路一段班木也记得呗。老子前那大人娘家里嘛，啊，太不喜爱那辈，嫉妒那妖爷，各路记者等那个，随便多话找嘞。面龙哥，金山木匠，眼毛救命，喷起来点。啊，你要找另一把了？我娘提毛被一表多来着，娘家婆龙我随便多呗，我婆嘛我带着不起要的嫉妒条，细多呗哈。这路教育的六个几个对今年不高嘛了。娘亲爱的路教我也新买哈别片的恩几个接地接了点。你个来教育恩别几百谁来宝宝算小开招嘞。恩别今年要看的来哭了这里呀嘛招牌哭了可以照顾对呀嘞。可以照顾都给面对比赛季的嘞。他叫娘亲啊替两个两张票来呗叫中你出来两个抽回来点。教中这种也能把包熬夜克里瑞也一切给开了的。我在叫三三比嘛克里瑞变多家的。第二嘛应该基本看得都笑多了一把的。我克里瑞要面多比。我撇不现在是张家嘛撇没。娘家应该基本变要点卡杀出来的上西比我里也起了嘛起了一把的。比如这天猫哥的事我里给我落笔来的。对啊可是我在西亚机背来的一口里头杀了一把嘞。都阿用你妈了你看这样命令呢接近那个朋友这也没有你命令。那我们家里要看嘛这天猫我那个里边要来嘞。只要个稍微给我漂白让我在这边贴他来的。刚嘞没别那么多呢我接近了给你。稍微的我拍白都安安定的话嘞。我以来的杀人嘛我别骂你来说我们爸呗把路下去拉给没路漂亮呀嘞。只要这一位哎呀我列车来的。吼我不好嘞人工是要的人模是要的吧别对你吧啦。我那有钱人的送到过但苗里没听不见我比了不欧你要欧没。这位没弟弟大哥笑了头我也接受过我对呀啦。他不如嘛，但不偏路米啊！我
ငါသူ့ကိုဘာကြောင့်မှဒီလောက်ဆွဲလန်းမိပါလဲဒီချိန်မှာပဲအိမ်မကြီးရဲ့အောက်ထက်ကခြေတန်းလို့လို့ကြားလိုက်ရတယ်ညာချင်းကတရှိကိုဆွဲယူပြီအဲ့ရထက်ကနေစက်ကနေခုံဆင်းလိုက်တော့တယ်ညာချင်းဟာအပေါ်တဲ့လေကထက်မှာတောင်းကင်ရဲ့အတန်ကိုနားဆွလိုက်တယ်လေကအတိုင်းတက်လာတဲ့ခြေတန်းလေကတင်ကရောက်ခဲ့နေမှာတော့သူ့အရှိကိုစက်ကနေထွက်လာပြီတရှိနဲ့ယူလိုက်တယ်ဟာကောင်းလေငါဘောကွာမင်းတို့ဖေးစဲမှာကောအတန်နဲ့အထူးလူကိုပါမြင်လိုက်မှညာချင်းကလေဘူးမုတ်ထုတ်လိုက်ရင်ဟာကြောပါသေးရဲ့ဗျဒီနေရာကကြီးလိုက်စားစားနေရတယ်လို့ပဲဗျစိတ်မောဖို့ထိတ်ကောင်းတယ်ရှေးယူလိုက်မိတယ်ဆရာကြီးဦးမော်ကအိမ်မကြီးရဲ့အဖိုးတက်ကိုမျက်လုံးဝေ့ကြည့်လိုက်ပြီသူ့လက်ကိုစက်ကနေဆွဲလိုက်တယ်ကောင်းလေမင်းမျက်စိရအမြန်သိမ်းစဲမင်းကွာတကယ်ကောင်းပဲအောင်လဲဆရာကြီးဦးမော်ရဲ့အပြောကြောင့်မိဖို့ပါဆက်ပြင်လိုက်တယ်ဘာမှမမင်းနဲ့ပစ္စည်းတော်ထိန်းစဲမောင်သူဘာမှမေးဝန်းတော့ပဲအခန်းထဲဝင်ပြီးပစ္စည်းတွေထိန်းလိုက်တယ်ဘင်းရွေကြီးရဲ့ရိတ်ကထုံချီကိုတစ်ဖက်စီဆွဲကရင်ဆရာကြီးတော်လိုက်သွားရတယ်အောင်လဲဆရာကြီးဦးမော်ကအိမ်ပြည့်ကြီးရဲ့ပြင်ပကိုခေါ်ဆောင်သွားတယ်မင်းသိမ့်မိုက်တဲ့ကောင်းပဲကွာဒီနေရာမှာဘာလို့နေရတယ်ဆရာကြီးရဲ့အမေကြောင့်သူကကျိုးလေးစောက်တော့နေကြတယ်ကပြေးလို့ရင်ဒီအိမ်ပြည့်ကြီးမှာပဲနေခဲ့ရတယ်ဒီနေရာကတိတ်လို့ချင်တယ်ဆရာကြီးဟာပြေးလိုက်တဲ့အခါဆရာကြီးကသူ့မျက်နှာကိုစူးစူးဆိုက်ဆိုက်ကြည့်နေတယ်ငါတို့ဒေသမှာလူအလုံးတိတ်ကြောက်ရုံနဲ့နေရသွေးဆုပ်တစ်စီတွေတောင်းချင်လို့နဲ့နေရဟာမင်းနေတဲ့အိမ်ပြည့်ကြီးနဲ့အသေးဝင်ရှည်ရန်ကြီးပဲကွာအဲ့ဒါမင်းသိရလားဆရာကြီးရဲ့စကားကြောင့်သူ့မျက်မှောင်ကျုပ်သွားတယ်ကောင်းခါရှင်းလိုက်ရင်လည်းမဖြစ်နိုင်ဘူးချင်းဆရာကြီးကျုံနေတာကြာပြီပဲဘာမှမဖြစ်တယ်လို့ဘာမှလည်းချောက်လည်းမခင်ရပါဘူးဒါပေမဲ့အသေးပုံရည်ရချီကသွေးဆုပ်တစ်စီရှိတယ်ဆိုတာတကယ်ရောဟုတ်ရဲ့လားကြောင်ရတာကြုတ်တယ်သိအံ့ဩရတယ်အောင်လဲဆရာကြီးဦးမော်ကခေါင်းခါရှင်းလိုက်တယ်မဟုတ်သေးဘူးကောင်လေငါဒီတီတော့ကလူပါကွာမင်းကမဟုတ်ပဲပြောเสียပါအကြောင်းမှမရှိဘူး။မင်းကငါပြောပြမယ်။ဟိုမှာမြင်းနေရတဲ့အသေးပုံရှည်ရိုင်းဆိုရင်ဘယ်ယောက်ျားမှမတော်ဘူးပေါ့။အသေးပုံရှည်ရောင်ကိုရှောက်ထားတဲ့ယောက်ျားတိုင်းသွေးဆုပ်သူ့ရောင်မေတွေရဲ့ဖန်ဆောင်ခြင်းခံရတယ်။ဒီလိုပဲကွာ။မင်းတက်နေနေတဲ့အိမ်ပြည့်ကြီးဆိုရင်လည်းတိတ်ကြောက်ဖို့ကောင်းတဲ့ရာဇဝင်ရှိခဲ့တယ်ကွာ။အကောင်းဆုံးကတော့မင်းကငါနေဆရာရှာပြီးမှဖြစ်တော့မယ်။အာဒါတော့မဖြစ်နိုင်ဘူးဆရာကြီး။အိမ်မကြီးမှာဘလို့ရာဇဝင်ပဲရှိရင်ကျုပ်တည်းနေရတာတိတ်အဆင်ပြေတယ်ကျုပ်အဲ့ဒီမှာပဲနေမယ်ဗျပြီးတော့ဆရာကြီးတို့ကတော့အသေးပုံရဲမှာသွေးဆုပ်သူအောင်မရှိတယ်လို့ပြောတာမိန်းကလေးတွေတော့ဒီအိမ်မှာတွေ့နေရတာပဲဗျညာချင်းရဲ့စကားကြောင့်ဆရာကြီးမျက်မှောင်ကျုပ်သွားတယ်လို့မျက်နှာလေးအကြီးအကျယ်ပြည့်ရွှဲသွားရှာတယ်ဘလို့မိန်းကလေးတွေတော့တွေ့တယ်ဟုတ်လားဆရာကြီးရဲ့ဖြူးကြောင်ကြောင့်အမေကြောင့်ညာချင်းတယောက်အိုတိုအန်တန်ဖြစ်သွားပြီเออဟုတ်တယ်ဗျာကျုပ်ဆိုအဲ့ဒီအိမ်မှာပဲအမဲရေဘူးကိုရေဖြည့်နေကြအိမ်မှာရေလာချူတဲ့မိန်းကလေးတွေရေခက်နေတဲ့မိန်းကလေးတွေကိုမြင်နေတာပဲဘာမင်းစမ်းလို့လဲဆရာကြီးဟာတယုံမိမပြူရဲ့အချောင်းကိုချန်လက်ပြီးပြောလိုက်ပါတယ်အောင်လဲဆရာကြီးဦးမော်ကသူ့ကိုတင်းကမကင်းဟန်နဲ့ကြည့်ရင်လည်းမဖြစ်ဘူးညာချက်မင်းကငါစိုးအိမ်လာပြီထူးဆန်းနေတော့ဒီလောက်တိတ်ချမ်းတဲ့နေရာမှာမင်းအေးအေးဆေးဆေးနေနေတော့အံ့ဩစရာပဲ။ဘာပဲဖြစ်ဖြစ်မင်းငှားနှောက်လိုက်ခဲ့ပြီးတော့ပြောလာပါတယ်။ညာချင်းကကြပြကြပြငင်းဆန်လိုက်တယ်။ဟင်းကြုံလုံးဝမလိုက်ဘူး။ဆရာကြီးပဲစဉ်းစားကြည့်ပါ။ရွာထဲမှာနေကြုံနေလို့မရဘူး။အိမ်မကြီးကကြုံအတွက်အလုံးကြုံဆုံးပဲ။ကြော့အိမ်မကြီးမှပဲနေချင်တယ်။သူ့ပြောကြောင့်ဆရာကြီးကတပြင်းရှည်ကြီးချလိုက်တယ်။မင်းမှအခြားအကြောင်းတွေရှိနေသေးလားညာချင်း။လေတွေ့တဲ့မိလာရဲ့ဆရာကြီးရဲ့စကားကြောင့်သူမလုံးမလဲဖြစ်သွားတယ်။ဘာစကားမှပြန်မပြေဖြစ်ပဲခေါက်ခါရှမ်းပြမိတယ်။ဆရာကြီးဦးမော်ကသူ့မျက်နှာကိုစီးစီးကြည့်။ခေါင်းမီလေမင်းအဆင်ပြေမဲ့နေရာမှာနေပါ။ငါမင်းကိုဘာမှမပြောတော့ဘူး။ဒါပေမဲ့ဒီလိုမင်းကိုနေခွင့်ပြုတဲ့အတွက်ငါစီစဉ်တော်ကိုတော့မင်းလက်ခံရမယ်ကောင်းလေ။ညာချင်းဟာမျက်မှောင်တွန်သွားမိပြီ။ဟုတ်ကဲ့ပါဆရာကြီး။ဆရာကြီးစီစဉ်တာကိုကျုပ်လက်ခံပါတယ်။ပ
ဖြင်းလွင်အိမ်မှာရှိတဲ့မင်းရဲ့အင်ဂျီကိုအားလုံးထုတ်လိုက်စမ်း။အောင်လဲဆရာကြီးဦးမိုးရဲ့စကားကြောင့်ညာချင်းကဘူးမသိဘာမသိစွာပဲအင်ဂျီတွေထုတ်ပေးလိုက်ရတယ်။ဆရာကြီးဦးမိုးကသူ့ရဲ့ဆေးရည်အစုပ်လေးတွေကစီးရည်နဲ့ဆေးဘူးကိုထုတ်ယူလိုက်တယ်။ညာချင်းရဲ့အင်ဂျီအားလုံးကိုမြေပေါ်ဖြတ်ခဲထားပြီးစုပ်တယ်နဲ့စီးထိုးလိုက်တယ်။သူ့ဆရာကြီးရဲ့လုပ်ရက်ကိုခေါင်းကိုရင်ငေးကြည့်နေမိပါတယ်။ဆရာကြီးကသူ့အင်ဂျီအားလုံးရဲ့ကြောပြင်မှာအင်းကွက်တည်းရေးဆွဲပေးတယ်။သူ့ဝစ်ထားတဲ့အင်ဂျီကိုပါချုပ်ခိုင်းပြီးအင်းကွက်ဆွဲပေးပြန်တယ်။အလုံးစုံပြီးရခါမှာဆရာကြီးက"ကဲမင်းနေစင်းတဲ့နေရာမှာနေပြီးတော့ညာချက်တခုလိုရှိရကွာ။အင်းမြကြီးမှမင်းနေတည်ရအင်းကြီးချုံနဲ့ဘယ်တော့မှမနေပါနဲ့။ဒါမင်းတို့အရင်အတားပဲကွာ။ပြောလိုက်ပါတယ်။ကောင်းပါပြီဆရာကြီးရဲ့။ဆရာကြီးပြောတဲ့အတိုင်းကြုံနေပါမယ်။"ဆရာကြီးရဲ့စီစဉ်တာနဲ့မြစ်တာကိုကြုတ်သိပါလေဗျ။ကျုံချောင်းတော့ဆရာကြီးဘေးတွေမှာကိုသိဆိုးရင်မိတယ်။အဲ့ဒီပြောချောင်းဆရာကြီးကသူ့ပခုံးကိုပို့လိုက်တယ်။ကဲကဲအိမ်မြကြီးကိုပြန်ပြီးတော့ညာကျန်။အပြေမှာကြာကြာနဲ့မင်းထွေအန်ရဲ့သိကြီးရဲ့ကောင်းလေ။ညာကျန်တယောက်ဆရာကြီးဦးမော်ကိုနှုတ်ဆက်ပြီးအိမ်မြကြီးပဲရှောက်ခဲမိတယ်။သူဟာဂျုံနဲ့ပိတ်ပေါင်းနေကြတိုးဝေပြီးအိမ်မြကြီးရဲ့ခြံဝင်းထဲကိုခြေချလိုက်ပါတယ်။ချောက်ကတိတ်ဆိတ်ပွဲအတီနဲ့အတီးကျန်ဆန်းလုံးလာတဲ့အိမ်ပြကြီးကိုအတီးပင်မဲဆောင်ငေးဆိုင်ကြည့်နေမိတယ်။သူ့ရဲ့အထွန်းစိတ်မှာဘာကြောင့်များဒီနေရာကိုနှစ်သက်နေမိပါလဲ။သူ့နေတဲ့နေ့ကလာတခြားအေးချမ်းမှုတွေအတီးပြီးနေခဲ့တယ်။ဆရာကြီးရဲ့စကားတွေပြာချောင်းအောင်မိတဲ့အခါသူ့ရင်ထဲမောသွားမိတယ်။ဆရာကြီးကတော့ငါ့ကိုလှုပ်ချန်ပြောမှမဟုတ်ဘူး။ဟောဒီအိမ်ပြကြီးဟာတိတ်ကြောစရာကောင်းနေဆိုတော့သူတို့တီရွာလို့လက်ခံထားပုံရတယ်။ဘာကြောင့်ငါကျတော့ကြောင်းတဲ့ဆရာကြီးလုံးဝမကြုံတွေ့ရတယ်။ဟမ်။အဖြေရှာမရပဲ။ပုံစံတပုတ်လိုပဲ။ဘလုံးမှတွေ့မရဘူးကွာ။ညာချင်းကတွေ့တော့ရဲ့။မြေရိုင်းဖင်တွေကိုကြော်ပြက်ပြီးအိမ်ပြကြီးတွေကိုပြန်ဝင်ခဲ့ပါတယ်။အဘော်တဲ့ရဲ့အိတ်ခန်းနဲ့ရောက်တဲ့အခါအိယာဘော်ခြေပြက်လက်ပြက်လဲချလိုက်ရဲ့။မျက်လုံးစုံမိမိလိုက်ပါတယ်။တယောရှင်မင်းကလေးသူ့အာယုံနဲ့ဖြက်ကနေပေါ်လာတယ်။အချင်းငယ်တွေလွန်ခဲ့ကြပြီမဲ့သူမရဲ့နာမည်ကတော့သူမတိလိုက်ရဘူးသူမဘယ်မှာနေတယ်လဲဆိုတော့ဝေးစွာသူ့ရင်ထဲသူမနဲ့တွေ့ဆုံလို့စေပြင်းပြသွားရတယ်ချစ်ချင်းမြတ်တန်နဲ့ပတ်သက်ပြီးလုံးဝအတွေ့အကြုံမရှိသူအဖို့သူမရဲ့အထီးအထွေတွေကမေးဖြောက်မရောနူးညံ့နေခဲ့တယ်ဝိုင်းဆက်ဆက်မျိုးဝန်းတစ်စုံကိုပြင်းပြင်းပြပြတန်းတားမရင်သူ့စိတ်တွေလေးရနေလဲရောက်သွားတယ်လို့ပေါ်ပါသွားရတယ်။မင်းညက်ကအဖြစ်ပြက်အသေးပုံရေးရဆက်ကချစ်စလန်ကိုပြန်တွေ့ပြီးသူ့လုံးဝမိမောသွားမိတယ်။နင်းတန်နဲ့တင်းတင်းလေးကနှက်ခေါင်းနဲ့တိုးဝင်လာတဲ့အထွတ်မျက်လုံးတွေစက်ကနေပွင့်သွားတယ်။အိယာကထားတိုင်းပြီးအခန်းအနှံ့မျက်လုံးဝေ့ကြည့်လိုက်တယ်။ဘသူမှရှိမနေပါဘူး။သူကစပွဲပေါ်တင်ထားတဲ့ဘူးတိကျောက်ရေဘူးကိုလဲဆွဲလိုက်တယ်။ရေဘူးကစပွဲအောက်ကိုပြုတ်ကျသွားပြီ။ကျမ်းပေါ်လိမ့်သွားတယ်။ညာချင်းဟာဖျောင်းနယ်ကိုထုံးလိုက်ရဲ့ရေဘူးကိုကုန်းကောက်လိုက်တယ်။ရေဘူးကစွဲကုန်းအောက်ထဲလိမ့်ဝင်သွားတဲ့အတွက်စွဲကုန်းအောက်ဝင်ပြီးလမ်းယူလိုက်ရပါတယ်။ဒီအချိန်မှာပဲဖျောင်းနိုင်မီရဲ့အလင်းရောက်အောင်တစုံတစ်ခုကိုသူတွေးလိုက်ရတယ်။ဖုံအလင်းလင်းတက်နေတဲ့ကက်ပြားလိုအရာလေးတစ်ခု။သူကအဲ့ဒီအရာလေးကိုလမ်းယူပြီးဖျောင်းနိုင်မီကိုစွဲပေါ်တင်လိုက်တယ်။ဖုန်လေးဖေးရှားပြီးကြည့်မိအခါအဖြူအမဲဓာတ်ပုံလေးဖြစ်နေတာတွေ့ရတယ်။ပုံရိပ်ကိုတဲခွဲစွာမမြင်ရတာကြောင့်အဝင်းနဲ့တေးချောက်ပုတ်ပြီးကြည့်မိတယ်။သူအရင်အံ့ဩသွားပြီ။ဟာကနေရေရိုးလိုက်ပါတယ်။တီးတီးတူတူကိုလုံးလေးနဲ့ရိုးရှင်းတဲ့မျက်နှာလေးတစ်ခု။တယောမင်းကလေး။ဟာဒီပုံကတယောမင်းကလေးနဲ့တိတ်တူနေပါလား။ညာချင်းတယောက်အထိတ်တလန့်ရေရိုးမီးစင်ပါပဲ။တချင်းမုတ်ကလေပြင်းနဲ့တိုးဝင်လာတယ်။စိတ်ထားတဲ့အခန်းတကလေပြင်းရဲ့အရှင်ကြောင့်ကြည်ကနေပွင့်သွားတော့တယ်။ဖျောင်းနိုင်မီငြိမ်းသွားပြီ။အခန်းဝန်မှာအဖြူယုံတရံတစ်ခုအထင်ရှားမြင်လိုက်ရတယ်။ညာချင်းအထိုင်ရကထရရဲ့ငေးဆိုင်ကြည့်နေမိပါတယ်။အမောင်မှာပုံရိပ်ကတဖြည်းဖြည်းထင်ရှားလာတယ်။သူ့ကိုဖြုံးချင်တီးပြီးလမ်းလာတဲ့အဖြူယုံဝစ်စုံနဲ့တယောမင်းကလေးမင်းမင်းကဒီမှာရှိတာဘလို့သိလဲ။သူ့ရဲ့ခက်တူတူအမေကြောင့်
သူမလက်ညိုးလေးနဲ့နှကန်းကိုဖိတ်ခဲ့လိုက်ရှင်ဟိုကျမတိတ်လွမ်းတာပဲရှင်ရှင်လည်းလွမ်းနေရပဲမဟုတ်လားတယောမင်းကလေးကသူ့ပကုန်းကိုစုပ်ကဲ့ရဲ့အိယာပေါ်ထိုင်ချလိုက်ချင်ဟုတ်တယ်ကိုယ်စီထဲမှာအချိန်တိုင်းမင်းရှိနေတယ်တကယ်လို့မင်းနဲ့သာခွဲခွာရမယ်ဆိုရင်ကို့ဘူကပြတ်သွားနိုင်တယ်သူ့ရင်မထဲကရှင်ထွက်လာတဲ့စကားကြောင့်သူမနှိမ့်ချိုက်သွားရတယ်သူ့ဘာပြင်ကိုဖောက်ဖွားလေးနှမ်းရှက်လိုက်ပါတယ်ညာချင်းအောင်သူ့မကိုတေးချက်စွာဖတ်ထွက်ထားလိုက်ရင်တစုံတစ်ခုကိုတတိယသွားတယ်ကိုမင်းကိုအန်ဟောစရာပြဆရာရှိတယ်ဒီမှာကြည့်ပါညာချင်းကသူ့မနဲ့တူတဲ့ဓာတ်ပုံပြဖို့အတွက်ဖျောင်းနိုင်ကိုမင်းကြီးလိုက်တယ်ဒီယုံမင်းကလေးကညာချင်းရဲ့လက်တစ်ဖက်ကိုပုတ်တက်ရင်ကျမသိပါတယ်ရှင်တပ်ပုံတပုံပြဖို့မဟုတ်လားပြောလိုက်တဲ့အခါညာချင်းမျက်ခုံးထူကြီးတွေမြင့်တက်သွားရတယ်ဟမ်မင်းတော်လေးသိနေရပါလားမင်းကလူရောဟုတ်ရဲ့လားဟင်နတ်သမီးလေးများဖြစ်နေသလားတယောမင်းကလေးသူ့စကားကိုသဘောကျရင်လည်းတခိခိကြီးမိုးလိုက်တယ်လူလည်းမဟုတ်နတ်သမီးလည်းမဖြစ်ပဲဝိညာဉ်တစ်စီဖြစ်နေရင်ရောရှစ်ချင်နိုင်အောင်ပါမလားရှင်ညာချင်းကခေါင်းကိုလေးတွတ်ခါရမ်းလိုက်ပြီ။မင်းကဘာပဲဖြစ်နေဖြစ်နေကိုအချစ်တွေကလုံးဝလျှော်တော့မှမဟုတ်ဘူး။ဒါပေမဲ့ကိုမင်းရဲ့ဘဝအချောင်းကိုသိချင်တယ်။အခုထိမင်းနဲ့မဲတော်ကိုမသိရသေးဘူး။ပြောလိုက်တဲ့အခါ"သူမကသူ့ကိုမျက်လုံးရွှဲကြည့်တွေနဲ့စိုက်ကြည့်နေရှာတယ်။ပြီးတော့ရှင့်နာမည်ကညာချင်းအောင်လဲဆရာကြီးဦးမော်ရဲ့တပည့်တစ်ယောက်ပဲ။ရွာရဲကတမယောက်အဖွဲရှင့်ကိုလူမပီမြည်လဲရှာနေလို့ရှင့်ဒီမှာခိုးအောင်နေရတာမဟုတ်လားဟာကိုလက်ဖြားခါတော့အံ့ဩသွားပြီကိုကြောင့်အာလုံးတိနေရပဲကွာမင်းကြောင့်ကိုဘာမှမသိရောမင်းမပြောကပြတန်းပေါ့ကောရီဝေစာငေးဆိုင်ကြည့်နေတယ်တပြင်းတည်းတည်းရှာရင်ကျမနာမည်ကသီရီစုံနှန်းတွေပါရှင့်တွေ့ခဲ့တဲ့ထက်ပုံကကျမရဲ့ပုံပါပဲဟောရီအိမ်ပြကြီးရလေကျမရဲ့အိမ်ပါပဲရှင်ပြောလိုက်တဲ့အခါသူ့မျက်လုံးပြူးသွားမိတယ်ဘာဒီအိမ်ကြီးကမင်းရဲ့အိမ်ဟုတ်လားကိုဘာမှနားမလဲတော့စွန့်နေကိုခေါင်းထဲမှာတိတ်ရှုပ်ထွေးသွားပြီကွာမင်းမပြူကသူ့မျက်နှာကိုဆွဆွေလေးငေးဆိုင်ကြည့်နေရှာတယ်ကျမပြောတဲ့စကားကိုရှင်လေးလေးနဲ့နားထောင်ပါတကယ်တော့ကျမကလူသားမဟုတ်ဘူးရှင်ကိုတိတ်ချင်မိသွားတယ်ဝိညာဉ်မှာတယောက်ပါဒီစုံနှန်းတွေရဲ့အပြောကြောင့်သူ့တကူလုံးအတက်မဲ့တယ်လို့ခံစားလိုက်ရရဲ့ဟာကနေရေယိုးလိုက်မိတယ်ဘာလဲရှင်တိတ်ကြောက်သွားပြီလားဟင်တကယ်တော့ကျမအပါဝဲကျမရဲ့မိသားစုအားလုံးလုံခဲ့တဲ့နှစ်ပေါင်း40လောက်ကလေးကအစိမ့်တွေတည်ဆုံခဲ့ကြရတယ်ကျမရဲ့လက်ပြကတိတ်လာတဲ့အထက်ဒီအရက်ကလူအားလုံးကိုးခဲ့ကြတယ်တွင်းဆောင်တဲ့သမီးကကျမရဲ့ဝိညာဉ်ကိုထိန်းချုပ်ထားခဲ့တယ်။မေဖီးယားရဲ့အလိုအရကျမတို့ဟာအသေးပုံရှိရာစီရောက်လာတဲ့ယောက်ျားအတိုင်းကိုအယောင်ပြဖမ်းဆီးပြီးတွေးဆုပ်ခဲ့ကြတယ်။ဒါကျမတို့အတွက်မဟုတ်ဘူး။မေဖီးယားကြီးအတွက်တွေးဆုပ်ပေးရခြင်းပဲဖြစ်တယ်။တကယ်တော့ရှင်ဟာကျမရဲ့သားကောင်ပါပဲ။ဒါပေမဲ့ရှင်ကိုမြင်မြင်ချင်းနားမလည်နိုင်တဲ့ခံစားချက်တွေကျမရင်ထဲဖြစ်ပေါ်လာခဲ့ရတယ်။ဒါကြောင့်ရှင့်ကိုဖန်ဆားခြင်းမပြုဘဲကျမရဲ့အင်ဂျီစီအရောက်ပူပေးခဲ့မိတယ်ဒီကိစ္စကိုမေဖီးယားကြီးလုံးဝမသိဘူးသူမသိတယ်လို့ရှင့်ရဲ့ဆရာကြီးဦးမော်လည်းလုံးဝသိလို့မဖြစ်ဘူးဦးမော်ရှင့်နဲ့ကျမပတ်သက်မှသိရှင့်ကိုတားဆီးတယ်လို့ကျမကလည်းရှင့်နဲ့ခွဲခွာအောင်လုပ်ပြလိမ့်မယ်ရှင်အခုတော့ရှင့်ရဲ့အင်ဂျီတိုင်းမှာသူ့အင်းခွက်တွေခြောက်ထားပြီးတယ်မဟုတ်လားဒီစုံနေတဲ့စီကကြားရတဲ့စကားကြောင့်ညာချင်းတယောက်အကြီးအကျယ်တုံလုံသွားမိတယ်စောက်တီရမဲသွားတဲ့စိတ်ကိုညင်အောင်ထိန်းချုပ်ရင်စိတ်ဆုံးပြချက်ချလိုက်တယ်စုံနဲ့လက်စုံကိုတင်းကျက်စွာဖြင်းညင်မိရယ်စုံနဲ့ခမရဲ့အဖေကိုချက်ရတော့ကိုတကယ်စိတ်မကောင်းဖြစ်မိတယ်ကိုပြောပြပြီလေစုံနဲ့ဘာပဲဖြစ်နေဖြစ်နေကိုအခြေကပြောင်းလဲတော့မှမဟုတ်ဘူးစုံနဲ့ကလည်းကိုအတွက်ဘေးရောင်မှအရေးမကြီးပါဘူးစုံနဲ့အတွက်ထိနေစရာတွေအားလုံးကိုပဲရှားပြီးမယ်နောအချေပြောပြီးအင်းခွက်ချတာရဲ့အင်းကြီးကိုဆွဲချိုးပြလိုက်ချေအဲ့ဒီအချိန်မှာပဲ
။တီစုံနေတဲ့လေးတိုင်မှာဆွဲထားတယ်။ချူသီးမှာဆွဲကြလို့ရလှုပ်ရမ်းသွားတယ်။ဂလောင်ဂလောင်ဆိုတဲ့အတဲကျ။သူမကလှုပ်လှုပ်ရှားရှားဖြစ်သွားပြီ။ကျမပြင်ရတော့မယ်။မေဘီယာခေါ်နေပြီညချင်းရဲ့။ရှီယိုအင်းနဲ့သူ့ဘာပြေကိုနန်းရှုပ်လိုက်တယ်။ဟင်းစုံနေ။စုံနေဖေတော့တော့ကိုလိုက်ခဲ့မယ်။ကိုမချခဲ့ပါနဲ့စုံနေ။နော်။သူဟာသူမရဲ့ခါတီတီလေးကိုဖတ်ကြည့်ခလေးငယ်လိုတောင်းဆိုလိုက်တယ်။မဖြစ်နိုင်ပါဘူးရှင်။ရှင်လည်းလို့ဘလို့မှမဖြစ်နိုင်ပါဘူး။ကျမမှအချိန်မရှိတော့ဘူး။တော်တော့မယ်နော်။ဒီစုံနေတဲ့ကသူ့ကိုယ်ကရုံးထွက်ရင်အပြေးတစ်ပိုင်းထွက်သွားတယ်။စုံနေ။စုံနေ။ကိုလိုက်ခဲ့မယ်။မေမောင်စုံနေရဲ့။ညချင်းကနှုတ်ကရေးရပြီ။သူမတော့ပြေးလိုက်သွားတော့တယ်။ပုံရင်ချက်တစ်ခုလို့မောင်မဲနေတယ်လို့မိုးစရီတပြောက်ပြောက်ကြာနေပါတယ်အဝေးမှာတရေရေပြေးနေတယ်အဖြူရောင်အရှိတ်ကိုမဲဆာရင်ညာချင်းတယောက်ကောက်ကောက်ပေါအောင်လိုက်သွားပါတယ်ကြောက်ထုံးဖြူကြီးထူထက်လုံးနဲ့နေရာတစ်ခုရဲ့အကျော်မှာတော့ချောင်းငယ်လေးတစ်ခုလာချင်းတဲ့ခုံခုံလေးလှုပ်ထားတယ်အဖြူရောင်တစ်တန်းတန်းငယ်လေးတန်းငယ်လေးရဲ့အလွန်မှာတော့ဘုံချောင်းလိုအစောအုံငယ်တစ်ခုရှိနေပါတယ်ညာချင်းကတီတီစုံနေနေရဲ့နောက်ကိုမြဲချီမပြက်လိုက်ရင်တတားကိုချုပ်ပြီးအဆောင်အုံငယ်လေးရဲ့ရှေ့ရောက်သွားတယ်။ဒီရီစုံနေနေကအထဲကိုပြေးဝင်သွားပြီးတကားပြက်ပိတ်သွားတဲ့အထက်သူဘာလို့ရမှမသိဖြစ်သွားရတယ်။ဒီအချိန်မှာပဲမှန်ချက်တွေကောင်းရင်ထားတဲ့ပြတင်းပေါက်မှာလူရိတ်တွေကိုတွေ့လိုက်ရတယ်။ဒါကြောင့်ပြတင်းပေါက်ပေါ်ရဲ့အောက်မှာအသာဝင်နေလိုက်ရတယ်။ဖျံကနေအတန်နဲ့အတူဒီအပိုင်းညှိဘာတွေလုံနေလဲမိတီတွေငါ့အတွက်တွေးမပို့နိုင်တော့ညီဘနေရရှိနေပြီလေဟမ်မိုးချိုးပြတဲ့အလားကျေလုံးမထင်လုံးနဲ့အတန်ကြောင့်ညာချင်းဟာဗတင်းမှန်ကတဆဲချောင်းချောင်းကြီးရှုလိုက်တယ်ကျဲမော်ပုံလဲကြပြီပားမြင့်ကိုလက်ဝါးနဲ့ပုတ်နေတယ်တယောရှင်မင်းကလေးညာချင်းရှင်နဲ့နင်းကနေခန်းဆောင်းလိုက်မိတယ်အလိုမြင်မားတဲ့အရဲ့ကြီးနဲ့အနက်ရောင်နဲ့မိန်းမကြီးတယောက်သူ့ခေါင်းမှာလည်းအကွေးကောက်ကြီးပါတယ်ခေါင်းဆောင်ကြီးစောင်းထားတယ်သူမိမကြီးရဲ့မျက်နှာကရက်ဆက်ကြမ်းကြုံမဲ့ပုံနဲ့အထင်းသာပေါ်နေပါတယ်။ညာချင်းဟာသူမိမကြီးကိုကြည့်ပုံမြင်နေတဲ့ကစုံမကြီးကိုဘွားကနေမြင်အောင်မိတယ်။ဒီအချိန်မှာပဲငိုရှိုက်တဲ့တဲ့အထူးတီလည်းကြိုးစားတာပဲမေဖေရရဲ့တားကောင်မှရှာမထွေပဲရှင်ဘလို့လို့ရမလဲ။သူမအပြောကြောင်းသူမိမကြီးရဲ့မျက်နှာတင်းမာသွားပြီ။တီစုံနေတဲ့ရှိရာလျှောက်သွားတယ်ဒီစုံနေတဲ့အင်ဂျီဖက်စားကိုစောင့်ဆွဲကလိုက်ပြီ။ဘာ?ညီရငေါ့ကိုလိန်ဝင့်တယ်ပေါ့။ဟုတ်လား။ညီလူတယောက်ကိုလွတ်ပေးလိုက်ကြ။ငါသိပြီပြီ။ငါ့ကိုလိန်နေဟာမ။ပြင်းတဲ့နေအရှင်နဲ့တုံးချက်စစ်ပါရိုက်ခင်းလိုက်ရတဲ့အတွက်သူမရဲ့နှခင်းဆက်မှာသူရည်ယိုစီးကြလာတယ်။ညောင်ချန်တယောက်ချစ်သူရဲ့အဖြစ်ကိုကြည့်ပြီးအကြီးအကျယ်စိတ်ထိခိုက်သွားရှာတယ်။ကျင်းနေအောင်စုပ်ထားမိတဲ့လက်တွေကဆက်ဆက်တုံးနေသလိုနှုတ်ခမ်းကိုပြတ်ထက်မတဲ့ဖိကိုက်ထားမိတယ်ညီရဲ့ပြတ်ထက်ကိုညီခံရမယ်လာမင်းလာပြီးညောင်းရမမင်းပူဇော်ဝဲမှာညီကိုရမမင်းစာကျွေးပြင်းမယ်ဒီချိန်ကစပြီညီဘဲမှာတော်ဖို့မချိုးစားနဲ့ရတော်ဝိတော်တင်ကြီးမေဖျားကြီးရဲ့ခေါ်တဲ့ချောင်းအဝေးမှာရက်ပြီးငိန်တက်နေတဲ့မင်းမပြူတော့ရောက်လှုပ်ရှားသွားပြီရှင်းမေဖျားအမင်းရှိပါညီတို့တို့ရတော့မနေ့ပြင်ကစပြီးတီဗီစုံနှင်းတွေကိုစောင့်ကြည့်ရမယ်ဒီကောင်မကိုလုံးဝအပြင်မထွက်စင်းနဲ့ငါ့အမိကိုလုံးစဲညီတို့ကိုပါရမမင်းစာကျွေးခင်ရမယ်မှတ်ပါတွင်းစုံနဲ့သမီးကြီးအောင်ဒီလိုရာစတဲ့ဘေးကျုံးသွားပြီးကြာကနေလက်ထက်သွားတယ်တကယ်ဝါနဲ့ရောက်ခင်းနေမှာမေဖေဟာမေဖေဟာဝီးတာရဲ့နှာခေါင်းမှာလူသားနဲ့ရနေရဲ့မေဖေဟာဝိရဆွေမျိုးပြူရဲ့အပြောကြောင့်တွင်းဆောင်တဲ့သမီးချင်းခြေလန်းတန်သွားသလိုဒီစုံနေနေရှိတဲ့တိတ်ကနေဖြစ်သွားတယ်။ဘဝင်းကျေစီမျိုးလုံးဝေ့ကြည့်လိုက်တဲ့အခါပြတင်းပြင်ပါကအရှိတ်ကိုမြင်လိုက်ရတယ်။သူမစီတွေအကြီးအကျယ်လှုပ်ရှားသွားပြီ။ဟုတ်တယ်ဝိတာ။အဲ့ဒီကိစ္စငါပြောမလို့ပဲ။မေဘီယားစုနေလို့ငါမပြောဖြစ်တာ။ချောင်းရဲ့တစ်ဖက်ခဲမှာယောက်ျားတို့ယောက်ငါတွေ့ခဲ့တယ်။ကြည်ရတာဒေတော့ခင်ဖြစ်ပုံမရဘူး။တော့စားမူရပြီချောင်းရီစိန်နေကြရလေ
သူမရဲ့စကားကြားတဲ့အခါမေဖီးယားအပါဝင်အားလုံးရဲ့မျက်လုံးတွေအယောင်တောက်သွားတယ်။ကဲညီတို့တို့ရောချောင်းရဲ့တပတ်ကန်းကိုအမြင်သွားကြတော့လူသားဆိုရဲ့အတန်းကြရင်ငါ့ပစောင်းမှာတထွေးဆိုလာပြီ။သွားကြဆန်ဟေ။မေဖီးယားကြီးရဲ့စေကောင်းပြီးသောမင်းမပြူတို့ရောအယိုတေပြုတ်ပြီးခက်တုတ်တုတ်ထွက်သွားကြပါတော့တယ်။တကယ်မကြီးနာချင်းခဲ့လာတဲ့လူရဲ့ကြောင့်ညာချင်းဟာမြေပေါ်ဝန်းလျောက်မှောက်ပြီးဝင့်နေလိုက်ပါတယ်။မေဖီးယားကြီးနဲ့မင်းမပြူတွေထွက်သွားတဲ့အခါတီဆိုးနေနေဟာပြတင်းတကားကိုအမြန်တွန့်ဖိလိုက်တယ်။ဝန်းလျောက်မှောက်နေညာချင်းကိုစိုးရိမ်ကြီးဟန်နေ။ရှင်အထုတ်ကိုခေါင်းမပါလားညာချင်းရဲ့။ဒီနေရာတွဲဆောင်နေသမီးရဲ့စိန်တော်ရှင်ရှင်အတွက်ပြင်လဲမဲတဲ့နေရာဆိုရရောတည်ရလားရှင်အမြင်ပြင်ဆင်းပါရှင်နောညာချင်းပြောလိုက်တဲ့အခါညာချင်းဟာထရရလိုက်ပြီဘာပဲဖြစ်ဖြစ်မင်းမပါပဲမပြန်ဘူးစုံးနေဒီမှာမင်းကိုနှိမ့်ဆက်နေတာကိုမြင်ပြီကိုတော့လိုက်ခဲ့ဆင်းမှာစုံးနေရဲ့နောချေသူမကတင်လုံးတားလေးရဲ့တစ်ဖက်ကိုစိုးရင်တကြီးလမ်းမျိုးကြည့်လိုက်တယ်မောင်းမောင်းစုံးနေတိကျတယ်မောင်းရဲ့မောင်ရဲ့ကိုယ်နဲ့ကိုသူတို့ရသွားလို့စိုးနဲ့လီစေပြီးပတ်ထုတ်လိုက်တာခဏဆိုသူတို့ပြင်လာလိမ့်မယ်မောင်ရဲ့မောင်ကိုသူတို့တွေ့သွားရင်စိုးနဲ့ရှင်ခွဲမှာမောင်တည်ရလာရင်ပြင်မှာတော့ခွင်မောင်ရဲ့နော်စိုးနဲ့တနာစပွဲအဖြစ်ကြောင့်သူ့တပြင်းချလိုက်မိတယ်ခေါင်းမပြီးစိုးနဲ့ရဲ့မောင်ပြန်ပေးပါမယ်ဒါပေမဲ့စိုးနဲ့ကိုမောင်လေဒီဘွားကလို့အောင်ကဲတင်ချင်းနေဒါပေမဲ့ဘယ်လိုလုပ်ပေးရမလဲဆိုတော့မောင်မတီဘူးချေဒီဆုံးတဲ့နေကညာချဲ့မျက်နှာကိုရေဝဲစာငေးဆိုင်ကြည့်လိုက်ရင်စကားတခုဆိုလိုက်တယ်ဒီတော့ကလွန်မြောက်အောင်ကုညီနိုင်မဲ့သူတအိုးပဲရှိတယ်မောင်သူကဆုံးနှံ့ထုတ်လို့ဝိညာဉ်တွေကိုကုညီပေးနိုင်တယ်လို့အန်နီရယ်လည်းပေးနိုင်တယ်အဲ့ဒါအောက်လဲဆရာကြီးဦးမော်ပဲမောင်ညာချဲ့တရားအင်းမြကြီးစီအပြေလောပြန်ခဲ့တယ်အင်းမြကြီးစီရောက်ပါကစာပုံးငါကလေးကတဆင်ဆရာကြီးဦးမော်စီအကြောင်းကြားပေးမည်ကောင်းကင်ကိုမော်ကြီးမိရခါကျင်းငဲ့တန်တဲ့အတူအလင်းရောက်အနေငယ်ပြုတ်နေအောင်တွေးလိုက်ရတယ်အိမ်မြကြီးရဲ့အပေါ်ထက်အခန်းတကားကိုတွန့်ဖွင့်လိုက်တဲ့အခါမိဘယ်ရီလျှောက်သွားနေရလဲညာချဲဆိုရဲဆရာကြီးရဲ့အတန်ကိုကြားလိုက်ရတယ်အမျိုးလေးမဆရာကြီးကိုတွေးလိုက်ရတာကြောင့်ဝမ်းသာသွားပြီဟာဆရာကြီးကျုပ်ကိုဆရာကြီးကူညီမဖြစ်မဲပြကူညီပါနော်ဆရာကြီးဆရာကြီးရဲ့ခြေစုံကိုပြေးဖယ်ရင်တောင်းဆိုလိုက်ပါတယ်ဆရာကြီးဦးမော်စီးတဲ့ကိုပစောင်းမခဲနေရကဖြုတ်လိုက်ရင်လေငါဘာမှမသိပဲဘာကိုကူညီရမှာလဲကွာရင်းညာချက်မေးလာပါတယ်ညာချက်ဟာမထူတော်တဲ့အခြေအနေကြောင့်ဖွင့်ပြောပြဖို့ဆုံးဖြတ်လိုက်တယ်ဒီလိုပါဆရာကြီးအစားချေတီယိုရှင်မိန်းကလေးနဲ့တွေ့ဆုံမှုအကြောင်းအားလုံးကိုအတူတူပြောပြလိုက်တယ်။ဖီးရလေကောင်းလေးရော။အေးမင်းတကူကူဖြစ်နေပြီဆိုတော့ငါရေးစားမိတယ်။ဒါကြောင့်မင်းကိုစိတ်မချတော့ဒီနေရာကိုငါရောက်လာတာပဲကွာ။အခုတော့ငါထင်တဲ့အတိုင်းဖြစ်နေပါရောလားကွာ။ခက်တယ်ကောင်းလေးရော။လူသားနဲ့ဝိညာဉ်နဲ့ပေါင်းဆက်ဖို့ဆိုတာလုံးဝမဖြစ်နိုင်တဲ့ကိစ္စပဲ။ငါမင်းကိုကူညီနိုင်မယ်မထင်ဘူးကောင်းလေး။အကောင်းဆုံးကတော့မင်းမြန်မာပြည်ကိုပြန်လာပဲကွာ။အောင်လဲဆရာကြီးဦးမော်ရဲ့စကားကြောင့်ညာချင်းကအကြီးကျယ်စိတ်တက်ကြသွားရှာတယ်။ကြေကွဲစိတ်ကြောင့်မျက်ရည်ပူပူပေါက်ပေါက်ကျလာပြီ။မဟုတ်ဘူးဆရာကြီး။ဆရာကြီးတွေးတယ်လို့မဟုတ်ဘူး။ကျုပ်စုံနှံကိုချစ်မိရော။ပိုင်ဆိုင်ဖို့ကအဓိကမကျဘူးဗျ။လာပြီညဆိုတွင်းစုံနဲ့သမီးကသူ့ကိုရမမင်းစာကြွေးပြတော့မှကျုပ်ချစ်သူရဲ့အခက်ခဲကိုကူညီချင်တာပဲတည်ရဲ့ဆရာကြီး။ငိုတယ်ကြီးနဲ့ပြောလိုက်ပါတော့တယ်။ဆရာကြီးညာချမ်းကိုချေစိတ်မကောင်းဟန်နဲ့တပြင်းချမိတယ်မင်းရဲ့ဖြစ်ကအထုတ်ကိုအတနာဆရာကောင်းနေပြီကောင်းလေဘာကြောင့်မင်းတို့နေရောလူသားနဲ့ဝိညာဉ်ဘဝတွေနဲ့စုံစည်းခဲ့ကြရလဲငါဒီဒေသရဲ့လူကန်ဖြစ်တဲ့အရာတီဗီစုံးနေတဲ့နောက်ချောင်းကိုကောင်းကောင်းကြီးတည်ထားသူပါတွင်းဆောင်နေသမီးမှာတပည့်မတွေရှိရငါပညာချောင်းတည်ခဲ့ရတယ်အဲ့ဒီအထက်မှာအဖြူရောင်ဝိစုံဝိတဲ့ตีซ้นเนี่ยอ่ะอาจารย์ซ้นมั้ยกว่าตัวอาจารย์ตะเบ้มาริแทปุ๊บนี่ยอกจ้าฤโกพั้นซ่านနိုင်ခဲ့တယ်อภิอนาสาตึกเกเนี่ยญณาเนี่ยตึกซ้วยมั่วပွဲကောင်းเนี่ยตู้ยอมไปบาเบ้กว่าตัวอ่ะเม้งโกพั้นซ่าชิไม่ใช่เว้ย
လုံးချုံမှုပေးပြီးတိတ်မြဲနေတယ်ဆိုတာငါကောင်းကောင်းကြီးရေးစားမိပါတယ်ကဲကောင်းတယ်မင်းရဲ့မျက်ရည်တွေကိုတုပ်လိုက်ပါတော့ငါမင်းရဲ့ဝိညာဉ်မာတွေကိုအတက်နိုင်ဆုံးကာကွယ်ပေးမယ်ကွာဟုတ်ပြီလားဆရာကြီးကမထင်မှန်းတဲ့စကားကြောင့်ညာချက်တရားပျော်ရွှင်မှုတွေလိုက်ထက်သွားတယ်ဟာဝမ်းတောင်လိုက်တဲ့ဆရာကြီးရဲ့ဆရာကြီးကျေးဇူးတသက်မမေးပါဘူးဗျာခရောပြည့်စီဆရာကြီးအောင်လဲဆရာကြီးဦးမော့ကညာချင်းရဲ့ခေါင်းကိုပုတ်လိုက်ရင်ဒါပေမဲ့တခုလို့ရှိရဲကွာမင်းဒီကိစ္စဖြင့်ပြန်မမေးဆွဲကြတိတော့ငါလိုချင်တယ်ဘလို့လဲကောင်းတယ်ပြောလာပါတယ်ညာချင်းရဲ့မျက်ရည်တွေရက်တိုင်းနေတယ်မျက်ဝန်းနဲ့ဆရာကြီးကိုမော့ကြည့်လိုက်ချင်ဟုတ်ကဲ့ပြီးနိုင်ပါတယ်ဆရာကြီးစုံနဲ့အခုကြုံတွေ့ရမယ့်အန်ရီအစိုးကလိုကင်းရင်ပဲကြုတ်ကျင်းနေတော့ပါပြီ။ကောင်းပြီကောင်းနေ။မင်းရဲ့စုံတဲ့အတွက်အချိန်သိမ့်မရှိတော့ဘူး။ဘာကြောင့်လဲဆိုတော့အခုမိုးလေးကနေပြီကွာ။ဒီနေ့ရလာပြီမဲ့နေပဲ။ငါလုံးတင်တာအလုံးနေမွေးကအမြဲဆုံးလုပ်ပေးရလိမ့်မယ်။အော်လဲဆရာကြီးဦးမော့ကညာချင်းကိုခေါ်ပြီးရွှေရဲတေးတဆိတ်ချင်းကက်ခဲ့တယ်။ဦးမော့ရဲ့အိမ်နာရောက်ခန်းကြီးမှာတော့လူတန်လဲတန်တွေကြားတဲ့အထက်အကွက်တစ်ခုကိုပြေးခဲ့ရင်ပုံအောင်လိုက်ရတယ်ဦးမော်ကဒိုးလူတွေကိုလဲအခဲခဲ့ရင်မျက်မှောင်ကျုပ်သွားတယ်ပြီးတော့ညာချမ်းကအခွေမနေစီပြီလူတွေရှိရသူသွားလိုက်ပါတယ်ခဏကြာတော့ဆရာကြီးပြန်ရောက်လာတယ်မင်းတို့ဝမ်းသာစရာတင်းမဲ့ဟေ့တမယအဖွေဟာမင်းနဲ့ရုပ်ချင်းစင်တဲ့အလို့စုံတော့ကိုမိသွားပြီကွာအခုသူတို့စုံတော့ကိုဖမ်းလာတော့မင်းတို့တပူအေးသွားပြီပေါ့ကွာဆရာကြီးစီကကြားရတဲ့စကားကြောင့်သူ့တပြင်းချလိုက်မိတယ်။ဒီနောက်မှာတော့ဆရာကြီးဟာသူ့အိမ်ကိုခေါ်ဆောင်သွားတယ်။အိမ်ရောက်တဲ့အခါဆရာကြီးဟာမိုင်းကန်စက်ကူတွေပေါ်အင်းကွက်တွေရေးဆွဲတယ်။မိဖို့ခန်းထဲကနေပြီးသားဂျုံတွေတဲလာပြီးအယုတ်ပြုတ်လုပ်တယ်။အနှံ့ရောင်ကတိပါခင်းထားတဲ့စပွဲပေါ်တင်းထားတဲ့လက်ပြန်ယိုကြီးကိုယူပြီးသူ့ရဲ့လွယ်အိတ်စုပ်လေးထဲထည့်လိုက်ပါတယ်။ကဲငါတို့သွားကြရအောင်။အရင်ဆုံးနေပေါင်းများစွာမြုံနေထားတဲ့ဒီစုံနဲ့ရဲ့အယုတ်ကိုတွေ့အောင်ရှာရမယ်ကွာ။အောင်လဲဆရာကြီးဦးမော်နဲ့ညာချင်းအောင်အလင်းရောင်ပြုတ်ကန်ဒီအချိန်လေးမှာပဲရွာတွေကထွက်ခဲ့ကြတော့တယ်။ဆရာကြီးသူ့ကိုရွာနဲ့အတန်ဝဲတင်းဆိုင်မြေတစ်ခုစီခေါ်ဆောင်သွားခဲ့တယ်။တင်းဆိုင်မြေမှာရှိရဲ့နတ်ကုန်းတစ်ခုရှိရောက်တဲ့အခါအမွေးနဲ့သာတိုင်ကိုထုံကြီးလိုက်ရဲ့။ဒါအဲ့ဒီတင်းဆိုင်မြေတစ်ခုလုံးကိုအပိုင်ဆိုးရဲ့တင်းဆိုင်ဆောင်မဲဦးစားရဲ့နတ်ကုန်းပဲကွာ။သူ့အပိုင်မှာဘာပဲလုပ်လို့သူ့ကိုနန်းတာထွန်ပြီးမှလုံးလို့ရတယ်။ဟောရခမဲအိုစားရဲ့ရုပ်ထုပဲကွာ။ဆရာကြီးဦးမွေရဲ့စကားကြောင့်ညာချင်းဟာနတ်ကုန်းနဲ့အာယုံစိုက်ကြည့်လိုက်တယ်။ယောက်ျားလက်သေးစုပ်လို့သာရှိတဲ့ရုပ်ထုလေးတယောက်။အယိုးကောင်းတောင်ဝေးကရင်စောင်းလျှောက်ထိုင်းနေတဲ့အဖောင်းတို့ရဲ့ရုပ်ထု။စူးရှာလို့မီအေးဆက်ဆက်မျိုးလုံးတွေကရုပ်ထုကိုပို့ပြီးအသက်ဝင်စေတယ်။ဆရာကြီးဦးမော်နကုံးရှင်တတူတူရိုးစုစူတောင်းပြီးအခါကြောက်တန်နေစီရီရီနဲ့မြေပုံတွေဘက်လျှောက်သွားမိတယ်ညာချန်ရဲ့ဆရာကြီးရဲ့နောက်ကနေစိတ်လိုရှားစွာနဲ့လိုက်ပါမိခဲ့ပါတယ်ဆရာကြီးရဲ့ခြေလက်နေကနှင်းချုံနေကြောက်တန်နေဘက်ဦးတည်နေပါတယ်အချို့ကြောက်တန်နေဟာနှစ်ကာလတိတ်ကြပြီဖြစ်တဲ့အတွက်ဂျိုးကြီးပြက်နေကြသလိုအချို့လည်းမြေမှာလဲနေကြတယ်ဟုမလွယ်ဘူးကွာဒီစုံနဲ့ရဲ့မြေပုံကိုခုထိရှာမထိပါလားငါတို့ကံကောင်းပါစီပဲဆူတောင်းရမှာပဲညာချင်းဟာကပီးတိုင်အားလုံးကိုမျက်လုံးဝေ့ကြည့်လိုက်ပြီဟိုနားကကြောက်တိုင်ကိုကြည့်ဆရာကြီးရင်းကြီးအလင်းလင်းတက်နေတယ်ဒါရှေးသိမ့်ကြလို့ပဲဗျကျို့လို့သွားချင်မကောင်းဘူးလားညွန်ပြောင်ရင်ပြောလိုက်တဲ့အခါဆရာကြီးကလမ်းကြည့်ပြီးထိုနေရာစီကိုလျှောက်သွားတယ်အလုံးကြီးမားတဲ့ညောင်မိုးစီပီကြီးရဲ့အောက်မှာအထီးကျန်စွာကြီးရှိနေတဲ့ကပီးတိုင်လေးအောင်လဲဆရာကြီးဦးမော်ကစီးတံကိုခဲကပီးတိုင်စီဆောင်းဆောင်ထမ်းလိုက်ပါတယ်သူ့ရဲ့အိတ်ကြီးတဲ့ကနေဓားချုံငယ်ကိုထုတ်ပြီးကပီးတံဘုကရင်းကြီးတွေကိုချစ်ထုတ်လိုက်တယ်ရင်းကြီးတွေတဖြည်းဖြည်းကွာချသွားအနေအမြဆက်လုံးကရေးရေးပေါ်လာတယ်ဆရာကြီးနဲ့သူဟာစိတ်လုံရှားစွာနဲ့မျက်တောင်မခက်စိုက်ကြည့်နေမိကြတယ်တီရီဆန်အေးမိသားစုအထင်ရှားပေါ်လာတဲ့စားတဲ့ကြောင့်ဆရာကြီးမျက်နှာပြက်သွားတယ်။ဘာဖြစ်လို့လဲဆရာကြီး။လွဲနေပြန်ပြီလားယင်။မလွဲဘူးညာချက်။ဒါတီစုံနဲ့နယ်တော့မိသားစုရဲ့မြေပုံပဲကွာ။ခက်တာ။
ဒီထဲမှာအယိုးတွေအများကြီးရှိနေလိမ့်မယ်အဲ့ဒီထဲကစိုးနေတဲ့အယိုးကိုဘယ်လိုရွေးမလဲကွာသူတို့မိသားစုဟာရန်ညိုးရန်စားတခုကြောင့်အားလုံးတစ်ချိန်နဲ့တစ်နေရာထဲမှာရည်ရဲဆဲဆဲအသက်ခံခဲ့ရတယ်လို့ငါဟိုးလုံးကကြားဘူးလေကွာဆရာကြီးရဲ့စကားကြောင့်ညာချမ်းတယောက်စိုးနေတဲ့မျက်ရည်လည်းမတက်ခံစားလိုက်ရတယ်ဘာပဲဖြစ်ဖြစ်ပါဆရာကြီးစိုးနေတဲ့အယိုးကိုကျုပ်ရောက်အောင်ရွေးထုတ်မယ်ကျုပ်တို့မြေပုံကိုတူးလိုက်ကြရအောင်မြေကြီးတွေအထက်ထက်တက်နေတယ်များပြားလာတဲ့အယိုးတွေဆရာကြီးဦးမော်နဲ့ညာချမ်းတို့အဲ့ဒီအယိုးတွေကိုကြည့်ပြီးမှင်တက်သွားကြတယ်ဒီချိန်မှာပဲညာချမ်းရဲ့နားထဲအတန်တန်ကြားလိုက်ရတယ်နားဆက်ကြည့်လိုက်တဲ့အခါတိုးလျရရတယောတန်ကိုကြားနေရတယ်ဟာကြားလားဆရာကြီးတယောတန်ကြားနေရတယ်တာတာကျုပ်တို့နားမှာစိုးနှန်းရှိနေလို့ပဲဗျဝန်တာအာပြောလိုက်တဲ့စကားကြောင့်ဆရာကြီးကမျက်မှောက်ကျုပ်ပြီးပဝင်းချင်းကိုမျက်လုံးဝေးကြည့်လိုက်တယ်ညောင်မေးစိတ်ပင်မှာရှိရဲ့အကိုင်းကက်တရားလေးမတိုက်ပဲလှုပ်ရမ်းနေသလိုတင်းကြမြေမှာရှိရဲ့မြေရိုင်းပင်အော်တော်ရင်းရွဲ့နေရတွေ့ရတယ်ဆရာကြီးကအင်းချက်တစ်ချက်ကိုထုတ်ယူပြီးမြေပေါ်တမြင်ခွေထားလိုက်ပါတယ်အဲ့ဒီအင်းချက်ကိုမင်းမြလိုက်ပြီးနှုတ်ကတထိုးတို့ရွှေဆူလိုက်တယ်လုံးဝမျောလို့မထားတဲ့ဖြစ်ရဲ့မြေကြီးထဲမှာရှိရဲ့အယိုးပုံတွေကလက်ပြင်ယူတစ်ချောင်းဟာတဆက်ဆက်တုန်ခါနေတယ်ထုံမြင့်ကွင်းကြောင်ညာချင်းတယောက်ဟာကနေဖြစ်သွားမိတယ်အဲ့ဒီအယိုးကိုဆေးဥလိုက်ကောင်းတယ်ဆရာကြီးရဲ့ဆေးခိုင်းမှုကြောင့်မြေချင်းနဲ့ဆင်းလိုက်တယ်လှုပ်ရှားနေတဲ့စိတ်နဲ့အတူကျင်းကြီးတဲ့သူဆင်းလိုက်ပါတယ်ဟုတ်ပြီကောင်းတယ်အဲ့ဒီအယိုးဟာမင်းရဲ့စွန်းတဲ့အယိုးပဲဟဲ့ငါတို့ရဲ့ပထမဆင်းအောင်မြင်ပြီးကွာဆရာကြီးဦးမော်ကပြောဆိုရင်ညာချင်းရဲ့လက်ကလက်ဖြန့်ယူကိုလမ်းယူလိုက်ပါတယ်မြေကြီးတွေကိုပြန်ဖို့ပြီးတဲ့အခါမှာဆရာကြီးက"ကဲအခုငါတို့တွင်းဆောင်တဲ့သမီးရဲ့နေရာစီသွားရမယ်"ပြောပြီးကောင်းရင်ပေါ်မော့ကြည့်လိုက်တယ်။ကောင်းရင်ကြီးတခုတော့မိုးအုပ်တလို့မျိုးမဲတက်နေပါတယ်။နေမိုးတဲ့တော့မယ်ကောင်းတယ်။အမြင်သွားရအောင်ဟဲ့။ဆရာကြီးရဲ့စောအတန်နဲ့တော့နေရောက်သွားတင်းကြိုင်းမြေကခက်တုတ်တုတ်ထွက်ခဲ့ကြတယ်။ညာချင်းရဲ့ရေရိုးတန်တွေကြောင့်ကြောက်တုံးပြူကြီးတွေရှိတဲ့နေရာကိုလျှောက်သွားကြတယ်ဟဲ့ညာဒီနေရာမှာတံတားရှိပါတယ်အခုတံတားရောပုံချောင်းလိုအဆုံးအုံပါမရှိတော့ပါလားဘလို့ဖြစ်တာပါလဲညာချင်းရေရွတ်တန်ကြောင့်ဆရာကြီးဦးမော်ကပြုံးလိုက်တယ်ချောင်းရည်အဆက်မှာထိုင်ချလိုက်ပြီးပြော့နေတဲ့မြေနေရာမှာရေးချလိုက်တယ်ဆရာကြီးကစဝိုင်းပုတ်တံတားကိုရေးဆွဲပြီးအထဲမှာကြက်ချီခဲ့ပေါ်မြင်းနဲ့ချောင်းဆွဲလိုက်တယ်အဲ့ဒီစဝိုင်းတဲ့အင်းကွက်နဲ့အင်းစာရေးပြီးတဲ့အခါတမြေခွေထိုင်ပြီးမျက်လုံးစုံမိတ်လိုက်တယ်ပြီးတော့မင်းနဲ့တပုတ်ကိုတန်နေတန်ထားနဲ့ရွတ်ဆူလိုက်ပြန်ပါတယ်ညာချင်းဆရာကြီးရဲ့လုပ်ရက်ကိုဘေးကထိုင်ကြည့်နေမိတယ်ဒီအချိန်မှာပဲတောဝက်တစ်ကောင်ဟာကြောက်တုံးနေကြကနေသူတို့အနည်းကိုရောက်လာတယ်တောဝက်ကိုမြင်နေရတဲ့ညာချင်းတယောက်ဇောချွေးပြန်သွားရင်ဘာလို့ရမယ်မသိအောင်ဖြစ်သွားရတယ်ဒီခိုက်မှာပဲဆရာကြီးရဲ့မင်းနဲ့ယူချင်းပြီးဆုံးသွားတယ်။မင်းကြောက်နေရလားကောင်းတယ်။ဒီကောငါတို့ရဲ့လမ်းပြပဲကွာ။ကဲသွားကြရအောင်။ဆရာကြီးကပစ္စည်းတွေပြန်သိမ်းပြီးထရရလိုက်တယ်။တောဝဲကောင်ကရှီးကနေတလဲလဲသွားနေပါတယ်။ဆရာကြီးနဲ့ညာချင်းလည်းတောဝဲနောက်ကနေလိုက်ပါသွားခဲ့ကြတယ်။ရှူကြီးတစ်ခုရဲ့ရှီးရောက်တဲ့အခါတောဝဲကဆက်မသွားတော့ပဲရက်တန့်သွားတယ်။ဆရာကြီးဦးမော်ကအင်းချက်တစ်ချက်ကိုလုံးချပြီညာချင်းပစတဲ့ထိုးတယ်ဝါစားစီတယ်ပြီးတော့ရှီးရဦးဆောင်ပြီရှိုးကြီးရဲ့စာဆင်းလိုက်တယ်ညီစုစုအနမ်းတွေနဲ့အတူရှိုးကြီးတို့ကလုံးမောင်မဲနေပါတယ်အောင်လဲဆရာကြီးဦးမော်ပြားဖျောင်းနေတတိုင်းထုတ်ပြီးမင်းကြီးလိုက်တယ်ပြားဖျောင်းနေအလင်းရောင်ကြောင့်အတွင်းပိုင်းကိုအထင်ရှားမြင်နေရတယ်ရုတ်တရက်အလင်းရောင်အောင်မြင်လိုက်ရတဲ့အရာတွေကြောင့်ညာချင်းတယောက်လန့်ပြီဆရာကြီးရဲ့အင်ကြီးစာကိုဆွဲလိုက်မိတယ်ရှိုးကြီးတကူတော့ခြောက်ကြောက်ပဲကောင်းတော့လူအယိုးစုတွေနဲ့ပြည့်နေနေပါတယ်အဝေးစီကပြန့်နေလာတယ်တယောထိုးတယ်ညာချင်းအရှင်တွေဒင်းကနေခုံသွားမိတယ်လို့ဆရာကြီးကအထွန်းပိုင်းကိုတပြေးရွေချင်းကသွားနေပါတယ်ရှိုးကြီးရဲ့အထွန်းပိုင်းရောက်သွားတဲ့အမြောက်အလင်းရောင်တွေရှိလာတယ်ဒါကြောင့်ဆရာကြီးကဖျောင်းနိုင်ကိုမီးမုတ်လိုက်ပါတယ်
တယောတင်ကတဖြည်းဖြည်းကြေလောင်းလာတယ်။ကျောကုန်ကြီးတစ်ခုပေါ့တင်မလွေထိုင်ရင်တယောထိုးနေမိမဖြူတယောက်ရဲ့နောက်ကျော်။အမျိုးသမီးငယ်နှစ်ဦးကသူမရဲ့စပင်းရှိကြီးကိုဖြီးတင်ပေးနေပါတယ်။ဟင်အဲ့တော့စိုးနှမ်းပဲဆရာကြီးစိုးနှမ်းပဲဗျာ။ညာချင်းကဆရာကြီးကိုလက်ထုတ်ပြီးစိတ်လိုရှားစွာပြောလိုက်ပါတယ်။ဒီအချိန်မှာပဲအမျိုးသမီးငယ်နှစ်ယောက်ဟာသူမရဲ့အနာကထွက်ခွာသွားကြတယ်။ထိုးမင်းကလေးတွေမြင်ခွင့်ရှိရာပျောက်သွားတဲ့အခါစိုးနှမ်းညာချင်းအတန်းကြောင့်တီယိုတန်ရက်သွားပြီးသူမရဲ့ကိုယ်လေးစက်ကနေတုံသွားရှာတယ်။အဖေရောခပ်ပပဝစ်စုံနဲ့အလာကြီးလာနေတဲ့တီတီစုံနှန်းတွေသူမတဲ့အပြေးလာတဲ့ညာချင်းကြောင့်ထိုင်ရကကြပြီးလန်းလာပါတယ်ညာချင်းဟာသူမရဲ့ကိုယ်လုံးကိုတင်းကျပ်စွာပွေဖက်လိုက်ရင်စုံနှန်းစုံနှန်းအချစ်ရဲ့ဒီနေရာကြီးမှာမင်းဘာလုပ်နေရလဲမင်းတကိုစိတ်ပူနေတာကွာကလေးငယ်တော့ရေရွတ်လိုက်ပါတယ်ဒီစုံနှန်းတွေကညာချင်းရဲ့မျက်နှာကိုမမက်မမော့ဆိုင်ကြီးနဲ့ရမမင်းကိုပူဇော်မဲ့အချိန်ရောက်ခန့်နေပြီလေ။ဒါကြောင့်စုံနှန်းကိုသူတို့ပြင်ဆင်ပေးနေကြတာ။စုံနှန်းလေမောင်နေမခွဲချင်ပေါ့။ရှာကြီးတငယ်ငိုချိုးနေရှာရင်စုံနှန်းကိုကြည့်ပြီးသူ့ရင်နဲ့စိုးနေသွားမိတယ်။အောင်လဲဆရာကြီးဦးမော့ကသူတို့နားလျှောက်လာတယ်။ဒီစုံနှန်းတွေမင်းကိုကြိုအတန်းနိုင်ဆုံးကိုညီပေးမယ်။မင်းသာကြိုကိုယုံကြည်မှုရှိပါစေ။ဆရာကြီးရဲ့စကားကြောင့်သူမဆရာကြီးရဲ့လက်ဆောင်ကိုအာကိုတကြီးစုပ်ခံလိုက်တယ်။ယုံကြည်ပါရဲ့ဆရာကြီးရဲ့စွန်းနဲ့ကိုမောင်းနေမခွဲရောဆရာကြီးကူညီပေးပါနော်။အာကိုပါရဲ့ရှင်။ဆရာကြီးဦးမကတီစွန်းနဲ့မျက်နှာလေးကိုဂယုနာတက်စွာစိုက်ကြည့်လိုက်တယ်။အရာအားလုံးဟာကန်စီမာယာဘောစွန်းနဲ့ရဲ့မင်းတို့မှအထုံရေးဆက်ပါရဲ့ဘလို့ဘွားမျိုးရောက်ရောက်ပြန်ဆုံတွေ့ကြရမှာပါ။ကဲခုချိန်ဟာအချိန်ကောင်းပဲခွဲ။ကျုပ်တို့ဒီရှိုကြီးတဲ့ကအမြန်ဆုံးထွက်မှဖြစ်မယ်ဆရာကြီးရဲ့အပြောကြောင့်ညာချက်တီဆုံးတဲ့နေရာတယောက်လည်းတယောက်မြင်းမြန်စွာစုပ်ကန်လိုက်ကြတယ်တယောက်သာကျောက်ခုံကြီးကိုကြိုခမ်းလိုက်ကြပါတယ်ဒီအချိန်မှာနားခွင့်မချက်ထွက်ပေါ်လာတဲ့ရည်တန်ကြီးကြောင့်သူတို့ခြေလန်းတုံသွားကြတယ်ကျောက်ခုံပေါ်ခြေချိတ်ပြီးထားနေတယ်အနှင်းရောင်ဝဲစုံနဲ့တွင်းဆောင်နဲ့သမီးကြီးဒီအချိန်မှာအောင်လဲဆရာကြီးဦးမော်ကညာချမ်းတို့ရှိကကာစီလိုက်တယ်တိတ်တတိကောင်းကြရဲပေါ့ငါပိုင်နေတဲ့ဝင်ပြီးငါလူကိုခေါ်ထုတ်ဖို့ကြံစီကြတယ်နေတို့နေအောင်လုံးအသေးအတွက်ထုတ်ဖို့ပြင်ကြပြီတော့တွင်းဆောင်နေသမီးစီကဂျုံဝါတန်နဲ့အတူထချက်လိုက်ပါတယ်ဒီအချိန်မှာပဲရှိုးကြီးရဲ့ကိုလေပြင်းနေတရဟောလိမ့်ဝင်လာတယ်ညာချမ်းဟာစွန်းနေလက်ကိုစုပ်ကိုင်ရဲ့ခါကြတဲ့ရှိကိုဆွဲထုတ်လိုက်တယ်။အောင်လဲဆရာကြီးဦးမော့ကဂျုံနဲ့လှုပ်ထားတဲ့အယုတ်ကိုဆွဲထုတ်ပြီးမန်တန်ရီတို့တို့ယူလိုက်ပါတယ်။သူ့ရဲ့မျက်လုံးကတော့ခြောက်ကက်ကက်အတန်ကြီးနဲ့ဟာတာရီမောနဲ့မိစာမကြီးကိုစူးစိုက်ကြည့်နေတယ်။ညာချင်းဟာသူ့ရဲ့ကိုယ်ပေါ်နားခိုးပြီးထိုးဖောက်ဖို့ကြိုးစားနေငှက်ဆိုးတွေကိုတရှိနဲ့ဝေရန်လိုက်ပါတယ်။ကောင်းလေမင်းတို့အမြန်ပြေးကြစေ။တော်တော့ဆရာကြီးရဲ့စကားကြောင့်ညာချင်းကစုံနှဲ့ရဲ့လက်ကိုဆွဲပြီးငှက်ဆိုးတွေချာကထပ်ပြေးဖို့ပြင်လိုက်ပါတယ်။ဒီအချိန်မှာပဲဆရာကြီးဦးမော့ကအယုတ်ရဲ့ခေါင်းပိုင်းကိုအငယ်လေးနဲ့အာကုံထိုးဆလိုက်တယ်။တွင်းဆောင်နေသမီးကရီမောနေရကရှက်သွားပြီးခေါင်းကိုလက်စုံနဲ့အုပ်လိုက်ပါတယ်။ဆရာကြီးဦးမော့ကနောက်အက်တစ်ချောင်းနဲ့အယုတ်ရဲ့လေးပင်ကိုထိုးဆလိုက်ပြန်ပါတယ်။အာကနေအော်တန်တဲ့အတူတွင်းဆောင်နေသမီးဟာကြောက်ကုန်မို့ထန်လျက်ကျသွားတယ်။ဆရာကြီးကမန်းနဲ့ရုပ်မပြတ်ပဲအယုတ်ကိုမြေပေါ်ချလိုက်တယ်။ယုတ်ကြီးဆိုတယ်လို့ရှူကြီးတခုလုံးတုံခါသွားတယ်။တွင်းဆောင်တဲ့သမီးရဲ့တပည့်မတွေကဆရာကြီးဦးမော်ထံခုံအုပ်ဝင်ရင်တွေးဆဖို့ကြိုးစားကြတယ်။ဦးမော်ကမန်းနဲ့ရုပ်မပြတ်ပဲသူရိရဲ့ကိုယ်တွေကိုစောင့်ထုံးပြလိုက်တယ်။ပြီးတော့လက်တစ်ဖက်နဲ့အင်းချက်တွေကိုဆွဲထုတ်လိုက်ပါတယ်။နေတဲ့လွေ့နေတဲ့အင်းချက်တွေနဲ့အတူမိစာရီရဲ့ငဲတန်းပေါင်းအော်တန်တွေကပွက်လို့ရိုက်သွားတယ်ဒီအချိန်မှာတော့ညာချင်းနဲ့တီဆုံးနှန်းတွေဟာရှူကြီးရဲ့ထပ်ပေါင်းတာကိုရောက်လို့နီးနေပါပဲဆရာကြီးဦးမော်အက်ဆိုက်ထားတဲ့အယုံနဲ့အတူလက်ပြန်ယိုးကိုအက်ချီချိုးနဲ့ရေပတ်ချီလိုက်ပါတယ်အဲ့ဒီနေရာကိုမီးဆိုးလိုက်ချိန်မှာတော့တွင်းဆောင်တဲ့သမီးကြီးနဲ့တကူလို့မီးတောက်တွေဟုံဟုံတောက်သွားတယ်
ငလျင်လောက်တယ်လို့တုံခါနေတဲ့မြေပြင်ချောင်းဦးမော်ညာချန်တို့နောက်တရှင်တို့ပြေးလိုက်သွားတယ်ရိုးနေရနေပြိုကျလာပြီမြေသားတွေနဲ့အထောကျောက်ဆိုင်ခဲတွေတဖာဖာလွင်ဆင်းလာတယ်အဲ့ဒီအချိန်ရှိုကြီးရဲ့အဝါရောက်နေတဲ့ညာချန်တို့ကအပြင်ကိုထွက်ဖို့ပြင်လိုက်ပါတယ်အားဆိုပြီးစိုးနေတဲ့သူ့လက်ကိုစက်ကနေလွတ်ပြီးငဲတဲ့ပါမတဲ့အော်လိုက်တဲ့အတွက်ဘာဖြစ်တာလဲစိုးနေဘာဖြစ်လဲကိုလိုလွတ်ပြီလေတော့ရအောင်လေညာချင်းကသူမကြီးလက်ကိုပြန်ဆွဲမေးလိုက်တယ်။ဒီစုံနဲ့တွေကရှာကြီးတငယ်ငိုကြွေးရယ်။စုံနဲ့စုံနဲ့မောင်းနေလိုက်လို့မဖြစ်နိုင်ဘူးမော်။ပြင်ပရဲ့နေအောင်ကစုံနဲ့အတွက်မီးလိုပူလွန်းတယ်။တနာစဝဲပြောလာပါတယ်။ညာချင်းတယောက်အသေးအချွေမတဲ့ခံစားလိုက်ရပြီ။သူမကိုပြေဖက်ထားမိတယ်။စုံနဲ့ဖြစ်ရလေကွာ။ဒါဆိုမောင်းလေးအပြင်မထွက်တော့စုံနဲ့အနားမှာပဲနေတော့မယ်နော်ချေတီတီစုံနဲ့နေကသူ့ကိုတင်းကျပ်စွာဖက်တွေ့ထားရဲ့ဟင်မဖြစ်နိုင်တာမပြောပါနဲ့မောင်စုံနဲ့ကိုထားရပြီမောင်သွားပါတော့ခြေခွင်းငူရှိုက်တန်းချင်းနဲ့ပြောလာပါတယ်ဒီအချိန်မှာပဲရိုးဘကတောင်ပြိုးနေပြီကောင်းတယ်အမြင့်ထွက်ဆန်းဆိုရဲဦးမွေအတန်ကိုကြားလိုက်ရတယ်ညာရှဲတဲ့တီတီစုံနဲ့နေဟာတဦးကိုတဦးတင်းကျပ်စွာဖက်တွေ့ထားကြတယ်အနားရောက်လာတဲ့ဆရာကြီးဦးမော်ဖက်တလီကငိုကျွေးနေချစ်သူနှစ်ဦးကိုကျေအချီနေကိုရိတ်စားမိသွားတယ်။ဆရာကြီးဦးမော်သူ့ရဲ့လွယ်အိမ်နဲ့လေးတဲ့အရာတခုကိုနှိုက်ယူလိုက်တယ်။တီးစုံနဲ့နယ်ဒါမင်းရဲ့လက်ဖြန်ယူပဲကွယ်။ဒါ့ကိုမင်းလက်ခံပြီးချိန်မှာမင်းဟာစိုးရွားလုံးနဲ့အချုံးအောင်ခဲဝိညာဉ်ဘဝကနေအပိတက်လုကင်းသွားလိမ့်မယ်။ဒါမင်းရဲ့ကြုတ်လုပေးနိုင်တာပါပဲ။ဆရာကြီးဦးမော်ကလက်ဖြန်ယူခံပြီးလိုက်တယ်။ဒီစုံနှဲ့တွေဟာညာချင်းအရင်ကွင်တွေကခွာလိုက်ရင်လက်နှစ်ဖက်နဲ့လက်ပြန်ယူကိုလမ်းယူလိုက်တယ်။ကုညီပေးတဲ့အတွက်ကျေးဇူးမမေ့ပါဘူးဆရာကြီး။ဆရာကြီးကကျမဘဝရဲ့အကြီးအမားဆုံးကယ်တင်ရှင်ပါပဲ။ဆရာကြီးနဲ့မောင်ကိုဒီဘဝအတွက်နှုတ်ဆက်ခဲ့ပါတယ်ရှင်။ဒီမောင်မြေကြီးစီကြောင်းအသွဲသွဲနဲ့စိုးလိုက်တဲ့အခါဟာစုံနှဲ့ကလည်းနှုတ်ဆက်တယ်ဆိုရင်စကားမပြောပါနဲ့။မောင်တို့ဘာလို့ခွေးရမှာလဲကွာမောင်စုံနဲ့နဲ့ပဲနေမယ်လို့ပြောထားရင်လေညာချင်းတယောက်မြင်းအစကိုလက်ကုံနဲ့တော့ရဲပြောလိုက်ပါတယ်သူတို့ရဲ့အဖြစ်ကိုကြည့်နေအောင်လဲဆရာကြီးဦးမော်မြင်းဤစုံမတခံစားလိုက်ရတယ်တီစုံနဲ့နဲ့ရောလက်ပြန်ရုပ်ကိုစုပ်ကန်လိုက်နှုတ်ဆက်ပြီးတသိမ့်သိမ့်ငိုရှိုက်နေစားတယ်ဒီအချိန်မှာပဲသူမရဲ့ခန္ဓာကိုယ်ဟာအခိုးငွေလိုတဖြည်းဖြည်းမြင်းခွင်းရှိကကွဲပြောက်သွားပါတော့တယ်ဟောစုံနဲ့စုံနဲ့လူပုံဆရာကြီးစုံနဲ့မရှိတော့ဘူးဗျာစုံနဲ့စုံနဲ့ညာကြီးရဲ့ဆရာကြီးရဲ့လက်ကိုစုပ်ခိုင်းရင်အယူလိုអော်ပြလိုက်ပါတယ်ပြင်းထန်လို့ပြီးကြေလောင်နေအထင်ကြောင့်ဦးမော်နောက်လေကြီးမိတယ်တောင်ပြုံမှုပြင်းထန်တဲ့အတွက်မီးဆိုင်ခင်းတဲ့ကြောက်တုံးတွေအရှိနဲ့ပြိုကျလာတယ်ဆရာကြီးဦးမော်ညာကျန်ရဲ့လက်ကိုစောင့်ဆွဲရှိုးကြီးရဲ့ပြင်ပကိုတရှင်တို့ပြေးထွက်လိုက်ပါတယ်သူတို့အပြင်ရောက်စင်ပါပဲရှိုးကြီးတဲ့ကမြေမုံတွေအုံနယ်ကြီးနဲ့အပြင်ကိုရှံထွက်လာတယ်။ညာချင်းအောင်မြေမုံတွေထောင်းထောင်းထားနေရှိုးကြီးကိုကြည့်မြေပေါ်ထူးထောင်းထိုင်ချလိုက်မိတယ်။ပြင်းထန်တဲ့ယူကျိုးမြာစိတ်နဲ့အတူရှာကြီးတငယ်ငိုချလိုက်ပါတယ်။အောင်လဲဆရာကြီးဦးမော့ကသူ့ရဲ့ကြောပြင်ကိုပုတ်တဲ့ရဲ့လက်ရှိအချိန်မှာအားလုံးဟာအိမ်မက်လိုပဲကွာပြီးဆုံးသွားပြီပဲ။မနေ့ပြန်အတွက်စဉ်းစားတာအကောင်းဆုံးပဲကောင်းတယ်။မင်းတို့နဲ့အိုးမအထုံရည်ဆက်ရှိနေဘယ်တော့မှမခွဲရပါဘူးကောင်လေးရာစိတ်ကိုရှော့လိုက်ပါတော့နေ့သိစကားဆိုလိုက်ပါတယ်ဒီနောက်မှာတော့ညချင်းအောင်အောင်လဲဆရာကြီးဦးမခေါ်ဆာနာအတက်ကင်းမဲ့သူလို့ဘလုံးမရှက်ပါသွားရှာတယ်ညချင်းရဲ့နားဆုံမှာနဝင်ချုံလုံးလာတဲ့တရောတန်လေးကိုကြားရောက်နေမိတယ်လို့မြည်ဆူဆွနေမြန်ဝန်းမှာတော့အဖြူရောင်ဝစ်စုံနဲ့တရောမင်းကလေးရဲ့အပြစ်ကင်းမဲ့တဲ့မျက်နှာကိုတော့မြင်အောင်နေမိပါတော့တယ်ဟုတ်ကဲ့ပါဒီစလန်လေးကတော့ဒီလောက်နဲ့ပဲအဆုံးသတ်တော့ပါတယ်ခင်ဗျာနားဆင်ပြီးကြတဲ့မိတ်ဆွေများအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ